ਪਹਿਲਾਂ ਲੇਖੂ ਤੇ ਇੱਥੇ ਪਾਈ ਲਾ ਉਹ ਹੈ ਸਭ ਦਾ ਉਹ ਕਰੋ ਜੀ ਤੇ ਨੇ ਮਾਡ ਦੁਆਰਾ ਤਮੂਦੀ ਤੇ ਸਾਇਆ ਲਖਣਾ ਹੈ ਤਮੂਦੀ ਤੇ ਸਾਇਆ ਲਖਣਾ ਹੈ ਪਰਮਾਤਮਾ ਤੇ ਸਾਇਆ ਲਖਣਾ ਹੈ ਪਰਮਾਤਮਾ ਤੇ ਸਾਇਆ ਲਖਣਾ ਹੈ ਰਿਆ ਤੇ ਸਾਇਆ ਲਖਣਾ ਹੈ ਰਿਆ ਤੇ ਸਾਇਆ ਲਖਣਾ ਹੈ ਉਹ
ဲ့တော့သုဘိဒိသရဲ့ဒုက္ခလက္ခဏာကိုပြောတာဆိုတော့ဒုက္ခဆိုတာသွားတာမကောင်းတာခံစားချက်မကြတာသူပြောအဲ့လိုဆိုတော့လေအဲ့ဒီအဖြစ်တွေကိုအဲဒီဒုက္ခလက္ခဏာရဲ့လက္ခဏာရှင်ဖြစ်နေပြောမယ်ဆိုတော့သမုဒိသစ္စာရပါပါလို့ပြောဥမာကိုယ့်ရဲ့တိုက်ကြီးတွေအင်းကြီးတွေတောင်းကန်းဆောက်ခါရတယ်ပြောဘယ်ရင်လို့လဲလို့ပဲဖြစ်ဖြစ်ဝီလောင်လို့ပဲဖြစ်ဖြစ်ပြိုကြပြီးကျက်ပြီးသွားတဲ့အခါတွေမှာဖြစ်တယ်ဒါတော့ဒုက္ခရောက်ပြီလေလို့ပြောရတယ်ပေါ့နော်ဒါဆိုရင်သမုဒိသစ္စာအပိုင်းဆိုင်တာဒုက္ခလို့ပြောမှာအဲ့ဒီဒုက္ခလက္ခဏာရဲ့လက္ခဏာဖြစ်ပြီးရတော့သမုဒိသစ္စာဖြစ်တယ်ဒါကြောင့်အဲ့ဒါသမုဒိသစ္စာဒုက္ခလို့ပြောအနတ္တလည်းဒီဒီကောင်ပါပဲအနတ္တကလည်းပဲအနတ္တဆိုင်တယ်လို့ဆိုတာပေါ့ဥပမာလူပြောင်ရောက်ကိုလူပြောင်ရောက်ကနေပိုင်းတိုးပြီးနေလို့လူများရဲ့ကြေးကြုံဖြစ်နေဖြစ်ကြရတယ်ဆိုရင်ဒီလိုတော့အနတ္တရောက်နေတာပဲအနတ္တဆိုင်နေတာပဲပေါ့ဒီလိုချင်းသူ့ကိုယ်သူမပိုင်နေဘူးပေါ့အဲဒီလိုမျိုးအဖြစ်ကြီးလူတွေပြောတတ်တဲ့အရှိပါအဲသူ့ကိုယ်သူမပိုင်နေတဲ့အဖြစ်ဆိုတာအနတ္တရောက်နေဖြစ်ဒါလည်းအနတ္တလက္ခဏာသိကြတာဆိုတော့ဒီတ္တလက္ခဏာရဲ့လက္ခဏာဖြစ်ပြီးဒီကသမုဒိသစ္စာဖြစ်တယ်သမုဒိသစ္စာထိုက်တဲ့တရားမြင့်ကြီးဖြစ်တော့အဲဒီလက္ခဏာဟာတော့ဒီသမုဒိသစ္စာရဲ့အနတ္တလက္ခဏာပါလို့ပြောပါမယ်အဲတော့သမုဒိသစ္စာလို့အနိစ္စလက္ခဏာလည်းသင်တတ်ကြပါတယ်ဒုက္ခလက္ခဏာလည်းသင်တတ်ကြပါတယ်အနတ္တလက္ခဏာလည်းသင်တတ်ကြပါတယ်သမုဒိသစ္စာပါလေအနိစ္စလက္ခဏာဆိုရဲလက္ခဏာရှိပါတယ်ဒုက္ခလက္ခဏာအနတ္တလက္ခဏာလို့ရှိပါတယ်လို့ပြောအဲတော့သမုဒိသစ္စာရဲ့လက္ခဏာဒီကိုကြည့်ခြင်းအပြင်အဲ့ဒီလက္ခဏာတွေရဲ့လက္ခဏာရှင်းတာတော့ဖြင့်လက္ခဏာဆိုတာကမှတ်သားများပဲရှင်းလက္ခဏာဆိုတာမှတ်သားများပဲလို့ဆိုတော့အနဲ့သွားတူမလဲလို့ဆိုရင်ဒီလိုပေါ်လင်းနေအပြောကြရဆိုရေထဲကိုအယုတ်ကြီးတာအရေထဲကိုဒုတ်နေဖြစ်ပြီးတော့တခါတည်းအယုတ်ဖြစ်အောင်ကြီးတယ်လို့ဆိုရင်ရေထဲမှာအယုတ်ကတော့ဖြစ်မှာမဟုတ်ဘူးဒုတ်နေဖြစ်သွားတာရဲ့အရာကိုစိတ်နဲ့ပါဒီနေရာသာပြီးကြတာဒုတ်နေဖြစ်လိုက်တာနောက်ဘယ်လိုပုံစံတိရောက်လာတယ်လို့ဆိုတာစိတ်နဲ့ပဲပါအဲအဲ့လိုမျိုးလို့တကယ်ရေးထဲမှာတော့အယုတ်ကြီးဖြစ်နေတယ်။ဖြစ်နေပြီမလို့လည်းပဲရေးသွားတဲ့ဟာကိုမပြတ်တဲ့လက်စောင့်ကြည့်နေရင်တော့ကိုယ်စိတ်ထဲမှာတော့ဒါအယုတ်ရေးနေတာဘာအယုတ်ရေးနေတာလို့ဆိုတာသူများတယ်။သူတို့ကတော့လက္ခဏာလို့ဆိုတာဒါတရားဖြစ်နေရှိတယ်။မှတ်ရသားကြဖြစ်နေအမှားသားပြပဲလို့သူပြောမှာ။အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်လက္ခဏာဆိုတာဒါအမှားသားပဲသူတရားမဟုတ်ဘူး။အဲ့ဒီလက္ခဏာဆိုတဲ့အရာဟာလက္ခဏာရှင်ဆိုတော့အဲ့ဒီလက္ခဏာထွက်တဲ့အရာလက္ခဏာရှင်မပြောလက္ခဏာရဲ့လက္ခဏာဝန္ဒရဲ့လို့ပြောပါမယ်နော်လက္ခဏာဝန္ဒလို့ဆိုတာလက္ခဏာကိုဖတ်သိတဲ့လက္ခဏာကိုပေါ်သိတဲ့အရာကိုလက္ခဏာရှင်ပေါ့အဲ့ဒီလက္ခဏာကိုပေါ်သိတဲ့အရာကြီးကပေါ်နေတဲ့မှတ်ကြောင်းတော့ကိုတော့လက္ခဏာလို့ပြောပါမယ်အဲ့လိုဆိုတော့သမုဒိသစ္စာရဲ့လက္ခဏာနဲ့သမုဒိသစ္စာဆိုတဲ့လက္ခဏာဝတ္တလက္ခဏာရှင်ပေါ့သမုဒိသစ္စာလက္ခဏာရှင်ဖြစ်နေတဲ့အခါမှာသမုဒိသစ္စာကပေါ်ထွက်နေတဲ့လက္ခဏာကသမုဒိသစ္စာရဲ့လက္ခဏာပေါ့အဲဒါပြောပါတော့ဗျာအဲတော့သမုဒိသစ္စာရဲ့လက္ခဏာနဲ့သမုဒိသစ္စာရဲ့လက္ခဏာရှင်ပေါ့ဗျာသမုဒိသစ္စာဆိုတဲ့လက္ခဏာရှင်နဲ့သမုဒိသစ္စာဆိုတဲ့လက္ခဏာရှင်ကပေါ်နေတဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာတတလက္ခဏာဆိုတော့ဒါလည်းမှရှင်းသွားပြီလို့ရှင်းပါတယ်ဗျာနော်နောက်တစ်ခါပရမတ္တသစ္စာရဲ့လက္ခဏာရှင်အဖြစ်နဲ့ပရမတ္တသစ္စာရဲ့လက္ခဏာရှင်ဖြစ်ကနေပြီးပေါ်နေတဲ့လက္ခဏာဒါပြောရမှာပါခင်ဗျအဲ့ဒါကတော့အလုံးကိုပဲသင်ထားနေတယ်လို့ပြောရမှာပါခုကိမှာတော့များများအနိစ္စလက္ခဏာရဲ့အပေါ်အနိစ္စလက္ခဏာတင်ရတယ်လို့ဆိုရင်ဘယ်သွားတင်ဆုံးဆိုရင်ပရမတ္ထသွားတင်တာပါဒုက္ခလက္ခဏာလို့ဆိုတဲ့လက္ခဏာကိုလက္ခဏာကြည့်ရရှုရတဲ့အခါမှာလည်းလက္ခဏာတင်ရတဲ့အခါမှာလည်းပဲဘုသူ့ဘောမှာဒုက္ခလက္ခဏာတင်တာတော့လို့ပြောလို့ရှိရင်ပရမတ်ဘောပါပဲဒုက္ခလက္ခဏာဖြစ်တာပါပဲဗျာအနတ္တလက္ခဏာတင်တော့လေဒီဒီတော့ပါပဲဗျာအနတ္တလို့ဆိုတဲ့ဟာကိုလက္ခဏာကိုဘုသူ့ဘောမှာတင်တာတော့လို့ပြောပရမတ်ဘောမှာပဲတင်တာပဲဖြစ်တယ်ဗျာဒါက
ာပရမတ္တသစ္စာရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေကိုပြောပါဗျာပရမတ္တသစ္စာဆိုတာကရုပ်ဓာတ်တွေပဲဖြစ်ဖြစ်သံဓာတ်တွေပဲဖြစ်ဖြစ်သူကတော့ပရမတ်ကြကြလေးပေါ့ဗျာပရမတ်ကြကြလေးဆိုတာဒီပရမတ်တွေနဲ့ပေါင်းပြီးထားလို့အတ္တဓာတ်တွေတော့ဖြစ်သွားပြီးနေတာဖြစ်ပြီနဲ့ปรมัตถ์ခုလည်းမဟုတ်ပဲねปรมัตถ์တွေများစွာပေါင်းလို့ဖြစ်ပွားနေတဲ့ဟာကြတော့သူปรมัตถ์လို့ပြောရတယ်သူကြတော့သမုဒိပြောရတော့ဥပမာတစ်ခုတိသားเจ้าတစ်ချောင်းတိသားเจ้าတစ်ချောင်းဆိုတာဟာဒီတဲ့မှာပထူရို့အာဘောရို့ဒေဇောရို့ဝါယောရို့အခုပေါင်းများစွာပေါက်တာပြီးနေနေတာဖြစ်တဲ့သူปรมัตถ์ရဲ့အပေါင်းကြီးဆိုတော့ဒီတိသားเจ้าကိုတိသားเจ้าလို့ပြောရတော့အဲတိသားကြောင့်လို့ပြောသွားပြီဆိုရင်ပရမမဟုတ်တော့အဲလိုမျိုးလို့ဖြစ်သွားပါဗျာဒီလားတို့ဒီကြောင်ပန်းတရားတော်တို့ဘာလို့နာခဲ့ရတဲ့အပိုက်ခံရဆိုသိမှာပါတုံးဆိုရင်တော့မှပဲတုံးညာဒါရုပ်ပြည်မဟုတ်ဘူးနာမည်ကြီးပေါ့အဲလိုမျိုးလို့ပြောတာတုံးလို့တကယ်တော့ तू ကတရားပြည့်ကြီးတွေကတ္တဘာဝတွေအများကြီးပေါင်းဆက်ပြီးနေတာဖြစ်တဲ့အတွက်သူကြပရမတ်လို့ပြောရအောင်တကယ်လို့များပရမတ်ကိုဒီလိုတော့ကသင်္ခေတလေးရရှိခြင်းတယ်လို့ဆိုလို့ရှိရင်သူ့ကိုဉာဏ်နဲ့ဝင်ရပါတယ်လူဆိုတဲ့အားထဲမှာပဲဖြစ်ဖြစ်လူထဲမှာပထဝီဖြစ်ပထဝီဓာတ်အာဘောတေရောဝါယောတွေဖြစ်အာဘောတေရောဝါယောဓာတ်တွေသို့မဟုတ်ဝေဒနာတို့တင်ညာတို့ဖြစ်မဲ့ဝေဒနာတို့တင်ညာတို့ပေါ့နော်အဲ့တော့မိနေအောင်ရင်ကောက်ရပါတယ်တကယ်တော့လေဒီစိတ်ပိုင်းနေနဲ့ပေါက်ကတ်ထားတဲ့သူဆိုတော့ဒီစိတ်ပိုင်းရအောင်ကောက်တယ်သူ့ရဲ့သူ့တိုက်ပြီးကြည့်စိတ်တော့လည်းသူ့မြင်တော့တာဥပမာအထယ်ဆိုတဲ့အင်းကြီးဖြစ်ဖြစ်လုံးကြီးဖြစ်ဖြစ်တောင်းဖြစ်ဖြစ်ကြောင်စုတစ်ခုကိုအထယ်ဝတ်သူအထယ်ပစ္စည်းပေါ့ဒီထယ်ပစ္စည်းကိုဘယ်ထယ်ပစ္စည်းမဆိုလိုလိုရလည်းပဲကြက်ကြီးမှပေါက်တာပဲတကယ်တော့အတိုင်းကြီးပင်ကလေးတွေအောက်ချီပဲလေပေါက်တာထားလို့ဘလို့ဖြစ်နေတယ်အလုံးကြီးဆိုတဲ့အဲအင်းကြီးဆိုတဲ့အဲဆောင်ဆိုတဲ့အဲတပည့်ဆိုတဲ့အဲလို့ဖြစ်ဒါကိုအထဲကိုအထဲလို့ပဲကြည့်လိုက်တော့အထဲလို့ပဲဖြစ်နေတယ်နည်းနည်းတော့ပါသူများနဲ့တော့ပါပဲပေါ့အင်းကြီးတွေအင်းကြီးတဲပေါ့လုံးကြီးတွေလုံးကြီးတဲပေါ့ဆောင်ဆိုရင်ဆောင်တယ်လို့မြင်နေရပါမယ်သူ့ကိုဒီကဲတာစိတ်စိတ်ကလေးကြည့်လိုက်ရင်တော့အရှိပင်ကြီးတွေ့ပါတကယ်တော့အသေးဆိုတဲ့အရာကြီးဟာဒီကြီးပင်တွေပေါင်းစပ်ထားတဲ့ဟာပဲလို့ဆိုရတာပြောလို့ဒါပြောပါမယ်ဒီတော့ဒီအသေးကိုဒီအသေးလုံးကြီးအသေးလို့သူများမြင်တယ်လို့လောက်မြင်တာမဟုတ်ပဲねဒီကစိတ်စိတ်ကြပါကြည့်သွားပြီဆိုရင်တော့ဟောကြီးလို့ကြီးပင်လို့မြင်တယ်အဲ့ဒီလိုမျိုးလို့ပဲဒီလိုလည်းသမုဒိလို့ဆိုတဲ့အရာတွေကိုဒီကစိတ်စိတ်ကြပါသိကုန်လို့သိပြီးတကလားဘယ်မှသိမသွားသေးပဲနဲ့ကြည့်လိုက်လို့ရှိရင်ဩသူ့ပရမတ်မြင်ပါဗျာ။ဘာလို့လဲဆိုတော့အထဲကိုမံဘလူတို့ဘာလို့လဲဒေဝိဆရာကြည့်လိုက်တော့ခြေဝင်နေမြင်လာတယ်လို့ပေါ့။ဒီခြေဝင်တော့တော့ကြတော့ဒီဝါဘဲတို့တိုးကြီးတို့ဆိုတဲ့ဟာကတိုးပွေးတို့ဝါပွေးတို့ဆိုတာကလေးတွေကြီးရောက်ပါဗျာ။အဲ့ဒါတော့မှဒီတဲ့သိလိုက်တဲ့အခါကျတော့တကယ်ဘတူရအာဘောတဒေသောတဝါယောတရောက်ပါအဲ့တော့ပြောမစင်တော့သမုဒိပစ္စည်းလို့ဆိုတဲ့ဟာတွေကိုသူ့တိုင်ပြီးကြည့်ပါဗျာပြီးလိုက်တော့သမုဒိပစ္စည်းဖြစ်နေမမြင်တော့ပဲဒီသမုဒိပစ္စည်းဟာအစိတ်ပိုင်းတည်းရဲ့အစုအဝေးဖြစ်နေတယ်တော့ဒီအစိတ်ပိုင်းကြီးမြင်ပါဗျာဒါပရမတ်မြင်တာပဲပေါ့နော်ပရမတ်ဆိုတာအခြေခံအကြဆုံးအရာကိုမြင်တာပါဗျာအဲ့ဒီအခြေခံအကြဆုံးမြင်တာဖြစ်တဲ့အတွက်ဒါကြောင့်ပရမတ်တောင်မှဝိဇ္ဇုလို့တော့ပရမောဥတ္တမောအဝိပရိတောပရမောဥဒ္ဓမောအဝိပရိတောသာပရမတ်ဆိုတာတဲ့ပရမတ်ဆိုတာညတ်တာကိုပြောဥဒ္ဓမောညတ်တယ်ဆိုတာဘာလို့ဆိုတာအလွန်ဆုံးအသေးထဲမှာအလွန်ဆုံးอ่ะပေါ့အမြတ်တာပေါ့နော်ဥဒ္ဓမပဲအဝိပရိတောလို့ဆိုတာသူကနောက်ထပ်မပြောင်းလဲမှာဖောက်ပြန်တော့အဒါဟိုปรมัตถ์လို့ပြောတာပရမတ်အလေးဆုံးမှာလို့ပြောပါမှာပဲအဲဒီနေသေးပဲတရားတကယ်ကြည့်တာတော့မကြည့်တာတော့ဆိုတာတော့ကြည့်အောင်ယူနိုင်မှာကြည့်တော့ကြည့်အောင်ယူနိုင်ရင်တော့ကြည့်ပါမယ်ပေါ့အဲ့တော့အဲ့ဒါပရမတ်ပါပဲလို့သူပြောပါမှာပါအဲ့ဒီပရမတ်ကိုမြင်အောင်ကြည့်ဖို့យ៉ាងလဲ
တော့ဒီသမှုတိကိုမြင်သာရှိနေပြီဆိုတဲ့အခါကျတော့ပရမတ်တရားကိုကြည့်လို့ရတယ်ပဲခက်တယ်လို့ပြောရမှာပေါ့ဗျာအမှန်တည်းကတော့ငယ်တုန်းကဆိုရင်တော့ပရမတ်ပဲမြင်မှာပဲလို့ပြောနေပါတယ်ဝိပဿနာတော့တကယ်တော့ကိုယ်နေရာကိုယ်ကိုင်လိုက်တယ်တွေ့လိုက်တယ်ဆိုရင်လည်းကိုင်တာတွေ့တာကြည့်တာပဲသိမှာပါပဲအဲဒါပဲမလို့လည်းပဲအဲဒီကပရမတ်ကြည့်တာကြတော့လည်းကိုယ်မသိတော့ဘူးပေါ့နော်ကြည့်လာတဲ့အခါမှာမှဒါကဘသူခေါ်တဲ့ဒါဘယ်ဝါခေါ်တဲ့ဒါဘာခေါ်တဲ့နဲ့ဒါလက်ခေါ်တဲ့ဒါကြီးတော့ခေါ်တဲ့နဲ့အကုန်လုံးဒါသမှုကြီးတွေကပြည်လာပြီးတော့အပေါင်းစုကြည့်တတ်တဲ့အသည့်မျိုးရလာတာကိုအဲ့ဒီအပေါင်းစုကြည့်တတ်တဲ့အသည့်ရပြီးတဲ့နောက်ပိုင်းကျတော့အစိတ်ကြည့်တတ်တာကြောက်ွယ်သွားအဲ့ကြည့်လာတဲ့အခါကျတော့ဒီအပေါင်းစုကြည့်တတ်မှပဲဒီအပေါင်းစုတွေကစတဲ့ဒုက္ခပေးတယ်လို့ခြင်းရဲ့ဒုက္ခတွေကလည်းပေးတော့ဒီနေ့ဒုက္ခတွေပြီးတဲ့ဒီအပေါင်းစုတွေနဲ့တော့ဒီလိုမကြိုက်ပါဘူးဆိုပြီးတော့အစိတ်ကိုပြန်ကြည့်တဲ့အခါကျတော့အစိတ်ကကြည့်ရတော့ဖြစ်အဲ့တော့စိတ်ကိုတော်တော်ကြီးငြိမ်းအောင်ထားပါမှဒီအစိတ်ကလည်းမြင်လာပါတော့အဲ့တော့ဒီအစိတ်မြင်တဲ့အခါကျတော့ဒီအစိတ်ကိုကြည့်လိုက်တဲ့အခါဒီအစိတ်ကသူဖြစ်ပြီးပြက်ဖြစ်ပြီးပြက်ဆိုတဲ့အနေအထားမျိုးလို့သူစိတ်မြန်လွန်းနေတယ်စိတ်မြန်လွန်းနေတာကိုတွေ့ရတော့ဒီအစိတ်ပရမတ်ကိုမြင်တာနဲ့ပဲအတူရဲ့အနိစ္စလက္ခဏာဒီပရမတ်မြင်တာနဲ့ပရမတ်ရဲ့လက္ခဏာမြင်တော့တာပေါ့ဥပမာတစ်ခုကျွဲကောင်ဝယ်မယ်ဆိုကျွဲမြင်တာနဲ့ကျွဲလက္ခဏာမြင်တော့တာပေါ့အဲခွေးကောင်နွားကောင်ဝယ်မယ်ဆိုရင်လည်းပဲနွားမြင်တာနဲ့ခွေးမြင်တာနဲ့ပဲဒီခွေးဒီနွားဟာတော့ဖြင့်အဲဘယ်လိုလက္ခဏာရှိလောက်တယ်ဆိုတာလက္ခဏာမြင်တော့တာပေါ့အဲလိုမျိုးလို့ပဲပရမတ်မြင်တာနဲ့ပဲပရမတ်လက္ခဏာလည်းမြင်တော့တာပရမတ်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီကောင်ကတော့သိပြန်တဲ့တော့ပဲရှင်းပြနေတာအဲ့လိုမျိုးလို့မြင်တော့ဟာဒါလို့ဆိုရင်ပရမတ်ကအနိစ္စလက္ခဏာရှိရပဲအဲ့လိုပရမတ်မြင်နေသေးရဲ့ပရမတ်ရဲ့အနိစ္စလက္ခဏာမြင်တော့အဲ့တော့မြတ်စွာဘုရားကအနိစ္စလက္ခဏာမြင်ရင်ဒုက္ခလက္ခဏာလည်းမြင်မယ်အနတ္တလက္ခဏာလည်းမြင်မယ်လို့ဒါလိုမျိုးတိုက်ကျွန်းသဘောမျိုးလို့ညွှန်ထားကြတာလည်းရှိတာဆိုတော့အနိစ္စလက္ခဏာကြီးကပြပြနေတာကြီးอ่ะปรมัตถ์ကိုကြည့်လိုက်တိုင်းတိတိကျကျမြင်နေရတော့ဟာဟုတ်ပြီဒီปรมัตถ์ကလည်းတွေ့တော့တွေ့တယ်တွေ့ရတဲ့အရာသူစိတ်ကိုမြင်အောင်ထိနိုင်တဲ့အခါကျတော့ปรมัตถ์လည်းတွေ့တော့တာဟုတ်ဘာလို့လဲဆိုတော့ဖြည်းဖြည်းကြည့်ပါဖြည်းဖြည်းကြည့်ပါစိတ်စိတ်ကလည်းမြင်တာဟုတ်ဟိုစိတ်တရားဟိုပြေးတည်ပြေးနေကိုစိတ်တရားပြေးသွားနေရင်ဉာဏ်တော်ဘုရားဆိုတော့သူစိတ်ကိုနှေးပြီးတော့ကြည့်လိုက်တဲ့အခါကျတော့အဲမမကူပဲနဲ့ရက်တလောက်ညီပါကြည့်လိုက်တဲ့အခါကျတော့အော်သူ့ပရမတ်ကိုမြင်လာအလုံးကတော့အပေါင်းသူ့ကြီးဖွဲ့စည်းပြီးထားတာကြီးပဲဖွဲ့စည်းပြီးထားတဲ့ဟာကြီးတွေကအစိတ်ကိုမြင်တော့တာပေါ့ဥပမာတစ်ခုပဲအသားတောက်စားတယ်ဆိုရင်အပြေးလွှားနဲ့ငတ်ငတ်နဲ့စားလိုက်မယ်ဆိုရင်တော့ဒီထဲဘာပါတယ်လို့ဆိုတာတဲမသိဘူးပေါ့ဒါလို့ကောင်းကောင်းနေပဲပေါ့ကောင်းမကောင်းနေပဲပေါ့အဲဒီလိုမဟုတ်ဘဲနဲ့ဖြည်းဖြည်းအရသာခံပြီးစားရင်တော့အဲဒီထဲမှာစားကပဲလောက်ပါလောက်။အာဒီထဲမှာငရုတ်ကောင်းကဘယ်လိုပါလောက်တယ်။အဲဒီထဲမှာအချင်းကဘယ်လောက်ပါလောက်တယ်ဟောသူဒီလိုမျိုးလို့ဒီအင်းကိုတည်တည်ကြကြရတာခံပြီးတော့စားတဲ့အခါမှာဟင်းရတာကိုဒီနေ့ကပါတဲ့ဟာတွေကိုသိတယ်လို့ပေါ့။ဟိုနောက်နိုင်ငံကြီးကကော်ဖီကိုမြည်တဲ့သူလေ။ဒီမွေးကိုအနားခံတဲ့သူလို့ဆိုရတယ်သူတို့စပယ်ရေလောက်တာပဲအဲ့ဒီကသူတို့ကအနံ့နေရေမွေးတစ်ခုကိုအနံ့ခံကြည့်လိုက်ဒီရေမွေးတော့ဘာပါလဲဘာပါလဲဘာပါလဲဆိုတော့သူတို့သိတယ်ပဲဒီလိုတော့သူဘာတိမာတော့ရေမွေးမွေးတယ်လို့အတိပါပဲကော်ဖီဆိုလည်းမသိပါဘူးကော်ဖီဆိုလည်းကော်ဖီနဲ့ကော်ဖီမဟုတ်တာနဲ့ကွဲဝင်တော့သိတာလို့ပြောရမှာပေါ့နော်ဟိုကိုရီးယားတို့ဘယ်တော့ကနိုင်ငံတွေကဇာကားတွေတကွက်တလေကွာနေပြီးတော့ကြီးရတယ်အဲ့ဒီတပည့်တွေကြည်လာတဲ့မှာမင်းဒီအင်းကတော့အရေးလုံးပြီးပြောနေလိုက်တာဒီနေ့ထဲမှာဘာကလေးပါတဲ့အတွက်ဘယ်လိုကောင်းသွားတာဘာကလေးမပါတဲ့အတွက်ဘယ်လိုမကောင်းသွားတာလဲဆိုတာမျိုးသူကလည်းအင်တန်အသားတောက်ကိုနှုတ်တက်ပြီးတော့ခံစားနေကြတယ်ကြာဒီလိုဆိုတာဆိုရင်တော့ဘာမှသိမှာမဟုတ်အဲ့ဒါတကယ်ကြတော့စိတ်ကိုစူးပြီးတော့တိုက်ပြီးရှင်းပြီးနဲ့ခွဲခြားမှုတွေကိုခွဲခြားပြီးကြည့်တဲ့အခါကျတော့ဒီအပေါင်းသဘောနဲ့ယက်တည်နေတဲ့အရာခတ်သိမ်းပဲသပရမတ်မြင်တဲ့အဖြစ်ရောက်တော့အဲတော့စိတ်သာမြင်အောင်လို့အဲ့ဒီပရမတ်ကိုတော့ပြင်တော့တာပဲလို့ဒီလိုပြောရမှာပဲ
စိတ်ကသာဟိုကူးဒီကူးကူးမနေနဲ့ကူးနေရင်တော့စိတ်ကကိုယ်ကရွေ့နေတဲ့အတွက်အမြင်ခံရတဲ့အရာကိုသူ့ဥဒ္ဒေကမြင်ဘူးစိတ်သာမကူးလို့ဆိုရင်တော့အမြင်ခံရတဲ့အရာကိုသူ့သူ့သေးသေးလေးဒီကမြင်တော့တာဆိုတော့ဟောပရမတ်ရှင်ပါအဲ့ပရမတ်မြင်တဲ့အခါကျတော့လည်းပဲဒီပရမတ်ကလည်းပဲဘယ်လိုလက္ခဏာပြတယ်ဆိုရှင်းပြပြသူရက်တရားကိုဖြစ်တဲ့ပြပြနေတာဆိုတော့ဩဒါကိုပဲဖြစ်ပြမြင်တယ်ဖြစ်ပြမြင်တယ် ਨੇ ပြောကြတာပေါ့နော်အဲ့ဒီပရမတ်ရှုတာကိုပဲဖြစ်ပြရှုတယ်ဖြစ်ပြရှုတယ်ပြောတာအဲ့ဒီဖြစ်ပြကိုမြင်လိုက်တော့ဩဒါအနိစ္စလို့ဘုရားဟောခဲ့တာပဲလို့ဆိုတဲ့အတိုင်းပရမတ်မြင်တာနဲ့အနိစ္စလက္ခဏာမြင်တာနဲ့အပြိုင်နဲ့ဖြစ်သွားဒါလို့ပရမတ်အနိစ္စပဲပရမတ်ကသစ္စာရဲ့လက္ခဏာဖြစ်တဲ့အနိစ္စအဲ့တော့အနိစ္စမြင်ရင်ဒုက္ခလည်းမြင်တယ်လို့မြတ်စွာဘုရားဒါသိခဲ့တာရှိဒုက္ခမြင်လည်းအနတ္တမြင်တယ်အနိစ္စမြင်လည်းအနတ္တမြင်တယ်ပေါ့ဒသနာ၃ချက်လို့ဆိုတာကတစ်ခုတည်းပဲမြင်ရတယ်လို့ဟုတ်ဘူးတစ်ခုမြင်နောက်တစ်ခုလည်းသိဒီနောက်တစ်ခုလည်းသိဒါလို့ဆိုတော့အနိစ္စကိုတကယ်ကွင်းကွင်းပတ်ပတ်ရှင်းရှင်းလင်းလင်းမြင်နေမှတော့ဒုက္ခလည်းဖြစ်ပေါ်အဲ့လိုမျိုးလို့သူတို့ကရောလိုက်ကြတာပေါ့နော်တကယ်တော့အနိစ္စမြင်တာနဲ့တော့ဒီပရမတ်ရဲ့ဖြစ်တဲ့ကဒုက္ခမရောက်ဘူးဒုက္ခမရောက်ပြီမလို့လေသူတို့ကတော့ဟာဟိုရင်းရှိပြီးသားပဲပေါ့စိတ်သာရှိပြီးသားပဲပေါ့အနိစ္စမြင်ဒုက္ခမြင်နေဆိုမှတော့အနိစ္စပဲရောက်လာကြီးကိုတိတိကျကျဖြစ်နေမှတော့ဒုက္ခတော့ရောက်ပြီပေါ့ဆိုပြီးတာဒီပရမတ်တွေမြင်တာကိုပရမတ်တွေဟာဒုက္ခရောက်တယ်လို့သာမျိုးပြောကြအဲ့လိုမျိုးဆိုကျွတ်တော့လည်းပဲဒီလိုတော့လည်းမြင်တတ်တာနဲ့ဆိုတော့မေဖို့တိပိဋကတရားဆရာတော်ကြီးပါပဲတော်တော်စောစောကအနိစ္စဒုက္ခအနတ္တတွေကိုသူကအနေအိပဲဖွင့်အနေအိပဲဖွင့်တာကသူ့ဆရာသမားဖြစ်တဲ့ပုဂ္ဂိုလ်ကအဲဒီကနေ့ပိုင်းလောက်ရောက်တဲ့အခါကျတော့အေးတို့တပည့်ကောင်းပြီပြီတို့ဆရာတော်ကြီးတရားနဲ့တတိပေးမှာကြိုက်မှာပဲဆိုပြီးကလာဆရာတော်ရုပ်ရှိပါဖြစ်တဲ့တော့ကြာရုပ်ရှိလို့ရှိရင်တင်ညာမဲ့ပါဘောကွာဘယ်လိုစေနာယူတော့ပါဖြစ်မှာတော့ကြာဒါရှိရင်လည်းပဲရုပ်မဲ့မှာပေါ့ကွာဒီလိုမျိုးလို့ဖြေတော့ဒါသိတော့သူ့ဆရာတော့ဖြစ်ဒါတဲ့တော့ပြီးပေါ့ရုပ်ရှိရှုတာလည်းမဟုတ်ပဲနာမ်ရှိရှုတာလည်းမဟုတ်ပဲရုပ်ရှိရင်ယူပါဝါဒီဖြစ်ပါဦးနာမ်ရှိရင်အာယူပါဝါဒီဖြစ်ပါလို့ဆိုရုပ်နဲ့နာမ်တွဲရှုပါမိမိမှာပฏิပဒါဖြစ်တယ်လို့ဆိုတာဆိုကြတော့လည်းသင်တာဆိုတော့အဲ့ဒါတတိပေးစကားကလေးနဲ့ပေးလိုက်တော့အဲသူ့ဆရာတော်ကနေဆိုကဲပရတာအောင်နဲ့ခဲတာယူပဲပါပေးလိုက်တဲ့အခါကျဆရာတော်ကရေးတယ်တဲ့နာမရူပံဝါတိဋ္ဌိတံဝါတိဋ္ဌိဝေဒိတဉာဏ်ရတ္တတံမာသံဘောတိဉာဏ်တံမာနိရုဒ္ဓတိဆိုလို့အဲသူကဝဇိတာထေရီရဲ့ဒုက္ခမေဝဟိသံဘောတိဒုက္ခံတိဋ္ဌိဝေဒိတဉာဏ်ရတ္တဒုက္ခသံဘောတိဉာဏ်ဒုက္ခနိရုဒ္ဓတိလို့ဆိုခဲ့တဲ့ဝဇိတာထေရီကပြောထားခဲ့တဲ့အရိယသစ္စာချက်ကလေးကိုပြီးပြီသူကတော့ဒုက္ခကိုရှုတာပဲနာယုတ်ရှုတာနာယုတ်ကဒုက္ခပဲလို့သူသိပြီးတော့နာမရူပံဝသံဘောတိဆိုတော့နာယုတ်တွေပဲဖြစ်နေတယ်တံဝတိတ္တိဝေဒိတအဲ့ဒီနာယုတ်တွေပဲတိတ္တိတည်လဲတည်တယ်ဝေဒိတပြဲလဲပြက်တယ်လို့နာယုတ်တွေပဲဖြစ်ပြက်နေတာသူကအဲ့ဒါဆရာတော်ကသီဝိတ္တဒရဆရာတော်ရဲ့ဆရာပြောတော့တော်နိညတရတမ္မာသံဘောတိတမ္မာထိုတန်ယုတ်တရားနှစ်ပါးမှာနိညတရကျင်ထားပြီးတော့သံဘောတိဖြစ်တယ်ဆိုတာနားရှိဘူးနိညတရတမ္မာဘောတိနိညာတမ္မာနိရုဒ္ဓတိဆိုတမ္မာထိုတန်ယုတ်တရားနှစ်ပါးမှာနိညတရကျင်ထားပြီးတော့နိရုဒ္ဓတိချုပ်တယ်ဆိုတာနားနိရုဒ္ဓတိမချုပ်ဘူးဘောပြန်ချုပ်တယ်ဆိုတာမရှိဘူးဘုရားတော့ဖြစ်တယ်ဆိုတာလည်းနာယုတ်ပဲပြက်တယ်ဆိုတာလည်းနာယုတ်ပဲနာယုကလွဲပြီးဖြစ်တာသာဖြစ်ဘူးနာယုကလွဲပြီးချုပ်တာသာဖြစ်ဘူးလို့ဆိုတဲ့ဂါထာလေးကိုသူကရေးပြတာရေးပြတာရေးပြတော့ဆရာတော်လည်းဩတာစေလို့ဆရာတော်ကတဲ့ပြီးတယ်ပြီးပါပြီဆရာတော်လည်းအဲ့ဒီထောက်ကြဲရပဲလို့ဒီမှာတယ်ဒီကောင်နဲ့ခေါ်ပါတော့ပြန်တော်မူသွားတယ်ပေါ့ပြန်တော်မူပြီးသွားနောက်ပိုင်းကျတော့ဆရာတော်လည်းပဲအဲပိဋကတ်သုံးပုံတွေပါလေပြန်ဆိုပြီးတော့တရားတွေပါလေလဲဟောပြုပြီးမှတတိယတော့အော်မတို့ရဲ့ဆရာတော်ကြီးဟာနာမရူပပရိစ္ဆေဒကျင့်တဲ့သူဟာ ग् ွားများသွားတာပဲပေါ့
တကယ်တော့သမတနာညာအရှိသူမရောက်ဘူးပေါ့သိကြပရိဂါညာတော့မပြောတော့ဘူးနော်တကယ်ဉာဏ်ရှင်၁၀ပါးတို့၁၂ပါးတို့အဲ၁၆ပါးတို့သာရှိလာတယ်ကွာသူကနာမရူပပရိစ္ဆေရနာယုတ်ကိုပိုင်ချသိလိမ့်ညာမရတော့တာသူအဲ့လိုလဲလို့ဆိုတော့ဒါစိန်တော့သူဖြစ်ဖို့လိုသေးတယ်ဝယ်တရားဟောနေလို့ဓမ္မတိကဖြစ်ပြီဆိုတော့ဉာဏ်ရလဲကျွဲလာတယ်ဆိုတော့သူဖြစ်တော့အဲ့လိုလေးရေးထားတာကိုသူတို့ဖတ်ရမှာနော်။ဘာဖြစ်လဲဆိုတော့သူကအရင်ကသူ့ဆရာရေးထားခဲ့တဲ့ဂါထာနဲ့အဆက်။သင်္ဆာဟုတ်တော်အဘာဝတော်ပုတ္တယဘယပီလာတာ။သင်္ဆာဟုတ်တော်အဘာဝတော်ပုတ္တယဘယပီလာတာ။အဝတဝတ္တနာနိစ္စဒုက္ခနတ္တာဝပြောလန်းဆိုလို့သူကဖြစ်လိုက်တာ။ဒါသူ့ဆရာတော်ရဲ့ရေးချွတ်ထားခဲ့တဲ့စာဝါตัวนี้ปิดอ๋อญาณเรียนแตกปิดผิดตัวไอ้เลี้ยอธิบดีอ่ะติสสะหุตวาอภาวะตอติสสะโทนายุตยะ2บาดีเลยติตะสวยหุตวาผิดปี้อภาวะตอไม่ผิดปี้ผิดจองเนาะผิดแต่จองนันตยะผิดปี้ยุตยะผิดปี้ก็ผิดตาเพียงแต่ผิดตาเพียงปี้เนี่ยเนี่ยมาเรมั้ยตัวเพ็ดป่ะเจ็ดตัวတော့ผิดတိသဟုတ်တော်အဘဝတော်တိသထိုနယုတ်တရားနှစ်ပါးဒီဟုတ်တော်ဖြစ်ပြီးအဘဝတော်မရှိဘူးဖြစ်တော်ကေဝလံအနိစ္စံကေဝလံသာဟာတက်တက်ဖြစ်ပြတက်တက်ကိုပဲအနိစ္စပေါ့အနိစ္စတက်တက်ပေါ့ပေါ့အနိစ္စအနိစ္စဖြစ်ပေါ့ကေဝလံအနိစ္စအနိစ္စတက်တက်ပဲပေါ့ဘာလို့လဲသူအနိစ္စလို့ပြောတာတော့မရှိဖြစ်ပြီးဖြစ်တန်တရားဖြစ်ဖြစ်ဖြစ်ပြီးရင်ဖြစ်တော့ယုတ်တရားလည်းဖြစ်ပြီးရင်ရှိတော့ကေဝလံအနိစ္စအနိစ္စတက်တက်ပဲလို့ဖြစ်တယ်။ဒါရင်လားလို့ဆိုတော့ပိစ္ဆထုံနာယုတ်တရားသဘာတိမိဥတ္တယဘယပီလနာဥတ္တယဘယပီလနာဥတ္တယဘယကအဖြစ်ဖြစ်ဒီလနာဆိုနှိမ့်ချက်တာပေါ့နော်ဥတ္တယဘယပီလနာအဖြစ်ဖြစ်တရားနှစ်ပါးတို့ဒီမပြတ်တလက်တနှိမ့်ချက်အကုန်ကြီးဖြစ်ကြောင်းကေဝလံဒုက္ခဒုက္ခတက်တက်ပဲလို့ပြောတယ်။အဲဒီကြီးရဲ့ကျ။ဆိုတာတော့သူလည်းအနိစ္စဆိုတာဖြစ်တဲ့အရာပိုင်းဒုက္ခလည်းဖြစ်တယ်လို့ပြောခဲ့တယ်။သစ္စာဘုရားရဲ့ပိုက်ကိုသိပြီးတော့သူလည်းပဲဒုက္ခတင်လိုက်တာဖြစ်ပါလားဗျာ။သူတက်ကလည်းတင်တယ်ဆိုတာသင်ရှားတယ်။တက်ကဆိုတာကြံစည်ပြီးတင်တာပေါ့ဗျာ။ဘာလို့ကြံစီအားရလဲဒီကြံစီကိုဘယ်နဲ့ကြောင့်ကြံစီအားရလဲလို့ပြောတော့မြတ်စွာဘုရားအနိစ္စမြင်တဲ့သူဟာဒုက္ခကိုမြင်တယ်ပေါ့ဒါဒီလိုမျိုးပြောခဲ့တဲ့ဒါကကြက်ကရှိတာဆိုတော့အဲ့ဒီဒါကကြက်အရာဟောဒီအဖြစ်အပျက်တရားနှစ်ပါးဟာတော့ဖြင့်ဒါဒုက္ခဖြစ်တယ်လို့ဆက်ပြောသူပြောတော့တာပေါ့ဗျာပြောတော့ဥဒယဘုရားပြီးတင်းစားထိုးနိုင်ဥဒယနှစ်ပါးဒီလေဥဒယဘယပီလနာအဖြစ်အပျက်တရားတို့ဒီမပြတ်တလဲသာနှိစ္စအကုန်ဒီဖြစ်ကြောင်းကေဝလံဒုက္ခဒုက္ခတက်တက်ပဲလို့ပြောတော့အနတ္တလည်းသူကပြင်ပြပါတယ်သူတို့ဒီနေရာလေးထိုက်တာလေးပြောရပါမယ်အနတ္တဒီတော့မကြတော့လို့သူကအဖြစ်အပျက်တရားတွေနှိစ္စလို့ဒုက္ခဖြစ်တယ်သူတက်ကနဲ့ပြောတာကြံကြံစားပြီးပြောတာတကယ်တမ်းသူသိနေပြီပြောတာမဟုတ်ဘူးလို့ကျွတ်တော့ပြောပြီကျွတ်တော့သူတန်ဖတ်ပြီးပြောတာအာဒီဟိုကြီးတကယ်မြင်ပြီးပြောတာပေါ့ဟာဘာလို့လဲဆိုအဖြစ်အပျက်တရားဖြစ်ဖြစ်ပါရဲ့လို့မပြတ်တယ်လို့ဆိုဖြစ်ပါရဲ့ဖြစ်ပေမဲ့လူမနေချက်ဘူးဟာလူမနေချက်ဘူးလို့ဒီဖြစ်အပျက်တရားလူမနေချက်ရုံနဲ့တော့မကပဲလူကကောင်းတော့ကောင်းသေးတယ်ဥပမာအပိုက်တရိုက်တွေရှုပ်သွားတဲ့သူကရှုပ်သွားအဲရှုပ်သွားတဲ့အပိုက်တရိုက်တွေကိုရှင်းပုံအောင်တကယ်ကြီးလဲလို့လဲပေးတဲ့လူရှိလို့တာဒီနေရာလေးဆက်လက်နေနေရယ်အဲဝန်းတော်လေးညာဒါရုပ်ကလူတက်တာတော့လူကိုကိုယ်တိုင်မျက်စိနဲ့ကိုယ်တိုင်အသိနဲ့ဆက်ကြည့်လိုက်တာသူတို့မြင်တဲ့စိတ်ကဖြစ်တယ်မြင်တဲ့စိတ်ဟာမြင်တဲ့စိတ်ဖြစ်ပြီးနောက်ကြည့်တော့ကြည့်တယ်မပြတ်ဘူးဆိုရင်မမြင်တဲ့စိတ်တာမပြတ်ရင်ဒီမြင်တဲ့စိတ်ကတင်းနေခံတယ်တင်းနေတာလေနောက်တစ်ခါမြင်တဲ့ဟာကြတော့
မြင်လို့ရမှာမဟုတ်ဘူးအရင်ကမြင်တဲ့စိတ်နဲ့တောင်းမြင်တဲ့စိတ်နဲ့ထက်ထက်နေရင်နှစ်ခုထက်လိုက်ရင်ဘာမှသိရတဲ့ဟာဟုတ်တော့ဥပမာဒီခုဓာတ်ပုံရိုက်တယ်ဆိုရင်ရှေးတာကဓာတ်ပုံတစ်ပုံရိုက်ခါကြည့်ပြီးတော့ပေါ့နောက်တစ်ခါဓာတ်ပုံကိုအဲ့မှာမရှိဘဲနဲ့ထက်ရိုက်လိုက်ရင်ရှေးပုံနဲ့နောက်ပုံနဲ့ထက်တယ်ဆိုရယ်ပြီးတဲ့နောက်တစ်ခါလည်းထက်ရိုက်ဦးမယ်လို့ထင်တော့ဒုက္ခထက်လေးလားထက်တယ်ဒီလိုမှမမထင်တော့ဘူးရုပ်ကအဲ့ဒီလိုမျိုးလိုပဲရှိရဖြစ်ထားတဲ့အရာကဖြစ်ပြီးပြက်လာတယ်။ဒါမှနောက်တစ်ခုဖြစ်ဖို့ရတဲ့အရာရှိ။ဖြစ်ပြီးမပြက်ဘူးဆိုရင်နောက်တစ်ခုဖြစ်ဖို့ရတဲ့အရာရှိ။အဲ့တော့ဖြစ်ပြီးပြက်လို့ပြက်တာကြီးကမပြက်တယ်လည်းစနှိမ့်တယ်လို့ဒုက္ခရောက်ပါတယ်လို့ဆိုတာ။ဘယ်လိုညောက်မှာလဲ။ဒုက္ခဘယ်လိုညောက်မှာတုံး။သူတို့ကတော့လူကြည့်ပြီးလားကန့်ွက်ပြီးသာမတတ်ပါဘူး။သူတို့ရဲ့ချိန်ကြားတော်သူတို့မတတ်ပါဘူး။ဒါပေမဲ့လို့ကျုပ်တို့ကသူပြောတာကိုစာထဲကဟာတိုင်းကြံပြီးတော့ကြံလုံးနဲ့ပြောတာဟုတ်သူကြံလုံးနဲ့ပြောထားတာကြီးကမမိတာကိုကျုပ်တို့ကလူချင်းလိုက်ကြည့်တယ်ဆရာတော်သိရပါတော့သိတဲ့အခါကျတော့အနိစ္စရောက်တာနဲ့ဒုက္ခရောက်တယ်လို့ဆိုတော့အနိစ္စတာရောက်တာဟောဒီပရမတ်တရားတော့ဒုက္ခမရောက်ဘူးအဲဒီလိုမျိုးလို့ကျုပ်တို့သိတယ်ဗျာသူတရားဗျာပိလတာအပြည့်အပြည့်တို့ဒီမပြတ်တယ်လည်းကနှိမ့်တဲ့အကုန်ဒီဖြစ်ကြောင့်ကေဝလံဒုက္ခဒုက္ခတက်တက်ပဲဟုတ်ဘူးဥမာကျုပ်တို့စားလိုက်တယ်မနဲ့ကစားလိုက်တယ်စားလိုက်တဲ့အားကြီးကဘယ်ထဲရောက်သူ့ဟာပြက်ရမှာနော်တကယ်လို့များမပြက်ရင်တော့မလို့စားမကြည့်ဘူးလောက်ကြတော့ပါဦးပါတတ်တယ်ဟောသူ့မှာရေလေပါလေးတောင်းအောင်ပြီးဒီဒုက္ခရောက်ပါဗျအဲ့ဒါလိုပါပဲကျုပ်တို့အနာတစ်ခုပေါက်တယ်ဆိုရင်ဒီနာပြက်သွားပါဗျဖြစ်တော့တော့အနာတော့ဖြစ်ပြီးဒီနာမပြတ်ဘူးဆိုလို့ရှိရင်ကျုပ်တို့ဈေးမှာပဲဗျာဥပမာကင်ဆာတို့ဘာလို့ဖြစ်လဲတိတ်ရတာပဲမပြတ်လို့အဲ့တော့ပြတ်တာမကောင်းတာပြတ်တိုင်းမကောင်းတာဟုတ်ပါလားပေါ့တကယ်တော့ဒီယုံဏ်နေဖြစ်ပြီးပြတ်တာတွေဟာမကောင်းဘူးဒါတွေကနှိမ့်သက်တယ်လို့ဆိုတာဟုတ်ပါလားပေါ့တကယ်ကြတော့ပြတ်တာကောင်းတယ်လို့များတော့ပြောပါကျုပ်တို့ပြောနေတဲ့အတန်ကြားတယ်ဒီသာမပြက်ဘူးကြားနေတာကြီးကမပြက်ဘူးဆိုရင်နောက်တစ်ခါကြားတာဘယ်လိုလုပ်ပြီးသိပဲသူကတော့ဟောအတန်တရားထသွားပြီဆိုရူးတဲ့ဖြစ်တော့မှာပေါ့အဲ့တော့ပြက်တာဟာဒုက္ခမဟုတ်ပါဘူးပေါ့ဒါမြတ်စွာဘုရားကအနိစ္စလက္ခဏာမြင်ရင်ဒုက္ခလက္ခဏာလည်းမြင်တယ်လို့ပြောတဲ့တကယ်ချက်အရာမဖြစ်သေးခြင်းနဲ့ဒုက္ခဖြစ်အောင်သူတို့လုပ်တော့တာဘယ်လိုဒုက္ခရောက်တာလို့သူဖြစ်တဲ့ဒီနှိမ့်သက်လို့ဒုက္ခရောက်တာပေါ့လို့ပြောတာလုပ်တာဟောဟောဒီဝိတ္တကတို့ရဲ့သူတို့ဒီပြောကြတာမမှန်ဘူးပေါ့အဲသူကနောက်ပိုင်းရောက်တဲ့အခါကျတော့အဲ့ဒီကရေးပြီးတော့အတော်ကြီးကြာမှာပါပဲမြန်မာလင်္ကာလေးလုတ်တယ်။ဟာလေမျက်စိဟူသည်ဤယုတ်သည်လီညစ်ဤကာလမတည်ကြပဲခဏဖြစ်လျက်ခဏပြည့်ဤအဲသူကလင်္ကာလေးလုတ်အဲ့ဒီလိုဆိုတော့ဒါဖြစ်ပြက်ကိုတော့ဖြစ်သူပေါ်ရင်းတာပေါ့နော်နောက်တစ်ခါဒုက္ခလက္ခဏာပြောတဲ့အခါကျတော့ဖြစ်ပြက်တန်နှိမ့်တန်ဖြင့်တရားမစဲလွန်ခြင်းရဲ့ဤတဲ့ဟောဒီဖြစ်ပြက်ရဲ့ဖြစ်ပြက်နှစ်တန်ရဲ့ဓာတ်ကသိတဲ့လို့လို့ခြင်းရဲ့ခြင်းရဲ့ဒီဖြစ်ပြက်ဒီခြင်းလည်းမဖြစ်ဘူးပြက်လည်းမပြက်ဘူးဆိုရင်တော့ဒုက္ခရောက်ပါဘာဖြစ်ရင်မြင်ရစိတ်ကလည်းမြင်မှာမဟုတ်ဘူးကြားရစိတ်ကလည်းကြားမှာမဟုတ်ဘူးအဲဒီကြဲလို့မြင်တာတွေကြားတာတွေဖြစ်ပြီးနောက်မပြက်ဘူးဆိုရင်လည်းဓာကြီးတွေကကိုတိုးတိုးတင်းတင်းနဲ့ဖြစ်နေတဲ့အတွက်နောက်ဟာမြင်တာလည်းမဖြစ်ကြားတာလည်းမဖြစ်ဖြစ်ပြီးဒီသူကအဲ့ဒါဟာဒုက္ခရောက်ပါအဲ့တော့ပြောနေစဉ်ဒီဖြစ်ပြက်နဲ့တန်သိတဲ့တန်ဖြင့်တရားမစဲလွန်ခြင်းရဲ့ဤလို့ဆိုတာခြင်းရဲ့မပြတ်တဲ့ကဖြစ်နေပါလေ။ဒါတက်တဲ့ကြံစားပြောတာ။ဒါတက်တာကိုသလားလို့သူပြောရတယ်။ဘက်စွာဘုရားရဲ့တရားကတက်တာကိုသလားတရားဆိုဘူး။ကြံစားပြီးပြောရတဲ့တရားမျိုးမဟုတ်ဘူး။ကြံစားပြီးပြောရတဲ့တရားမျိုးမဟုတ်ပါပဲနဲ့ကြံစားပြီးပြောတယ်လို့ဆိုတော့ဒါကတော့အမှန်ကြဘူးလို့သူပြောကြတယ်ပေါ့နော်။အဲ့တော့ပရမတ္ထသစ္စာရဲ့အနိစ္စလက္ခဏာကတော့ပရမတ်မြင်နေဆိုရင်လည်းပရမတ္ထမြန်မြန်ဖြစ်ပြီးမြန်မြန်ပြတ်တဲ့အရာဆိုတော့ဖြစ်ပြမြင်တော့တာကိုအနိစ္စမြင်တယ်။အနိစ္စမြင်ပေမဲ့ပရမတ်ကိုဒုက္ခပြောင်းတင်ကြတို့လို့ဆိုတဲ့ကြတော့ပရမတ်ဒုက္ခတင်မရ။ဒုက္ခတင်လို့မရပေမဲ့တင်သွားကြတာကတော့အဲ့ဒီဖြစ်ပြတွေကနှိမ့်သက်လို့မလို့ဒုက္ခပါလို့ဆိုတာမျိုးတင်သွားတာ။ဒါကတော့ကြံစီဆိုတက်တက်ကြံလုံးနဲ့လောက်သွားတာလို့ပြောတော့။အဲဒီလိုမျိုးလို့ပရမတ်မှာဒုက္ခလက္ခဏာမရှိဘူးနဲ့အနတ္တလက္ခဏာတော့ရှိပါတယ်။အနတ္တလက္ခဏာဆိုတော့ဒီပရမတ်ကဖြစ်ပြီးနောက်ဘယ်လိုမှမရှိသွားတော့တာဖြစ်တော့သ
都要交给谁呢？你咋样不信我的？咋样不信我？咋样不信我是吧？天地呀，怕不信。如果天地呀，怕不信了，对不对？那咋？是吧？那咋漏吧？这个那咋来？哎，你那这边偷宝物呀？这个那咋来？爸妈没信了，那咋表达偷户？这个说爸妈没信我是吧？来，背后爸妈来不？其中啊，骗骗你，别听人路，别抓背面，别抓路没信背面。爸妈没信了，背后爸妈来不？把你路爸妈没信了，没后头来了，是的，其中啊信了不？其中啊信了不啦？才信了呗。啊，那咋才没信乎？那咋你咋也没信乎？那咋不如不白没呀？不那出来了呗？我今天把不如丢掉。ပရမတ္ထဒေသကိုအနတ္တတင်တာတို့ပရမတ္ထဒေသကိုဒုက္ခတင်တာတို့ဟာမသိမြတ်ပါဘူးကိုပရမတ္ထဒေသမှာအနိစ္စလက္ခဏာပဲရှိတယ်လို့သူပြောကြတယ်ပရမတ္ထဒေသလို့ဆိုတဲ့လက္ခဏာတွေရဲ့လက္ခဏာရှင်ဖြစ်တဲ့အရာဟာအဲလက္ခဏာတွေကအနိစ္စလက္ခဏာပဲဝင်ပါမယ်ပေါ့ပရမတ္ထဒေသဆိုတဲ့လက္ခဏာရှင်ဟာဒုက္ခလက္ခဏာမဝင်ပါဘူးအနတ္တလက္ခဏာလည်းမဝင်ပါဘူးလို့သူပြောရမှာပါအနတ္တလက္ခဏာတော့မဖြစ်ပြောင်းပါလေတင်နေကြဘယ်လိုလုပ်တင်သလဲလို့ဆိုတဲ့အကြတော့သူကမကြည့်နေဘူးတဲ့အဲဒါကြောင့်မို့လို့သူအနတ္တလက္ခဏာဆိုတော့အဲအာယုပါလောက်ရောက်သွားပြီဆိုရင်ဖြစ်တဲ့တရားငြိမ်းသွားပြီလို့ဆိုတော့ဘာမှအထည်တရားအဖတ်ဆိုတာမရှိတော့တာဆိုတော့အဲဒါကြောင့်မို့လို့အနတ္တဆိုပြီးလောက်သွားကြတာပေါ့ဘာမှမရှိဘူးငါလည်းမရှိဘူးတဲ့ဆိုတာတို့ပေါ့နော်အဲဒါတွေဟာတော့ပြင်ပရမတ္ထသစ္စာရဲ့လက္ခဏာနဲ့ပရမတ္ထသစ္စာလက္ခဏာရှင်ရဲ့ဒါသက်သက်မှုအပိုင်းဆိုင်ရာမှာအဲဒီလက္ခဏာတွေကအစုံလက္ခဏာသုံးခုလို့မရပါဘူးပေါ့လက္ခဏာတစ်ခုပဲရတယ်ပေါ့အနိစ္စလက္ခဏာပဲရတယ်လို့ပြောရမှာအဲဒါဒါအရိယသစ္စာအတွက်ဟောထားခဲ့တဲ့လက္ခဏာကိုကိုတိရမှာကိုတင်ရတဲ့အခါကျသမုဒိသစ္စာသိတယ်ဆိုတော့သမုဒိသစ္စာကျင်းပရမတ္ထသစ္စာပဲသိတဲ့သူကြက်ပဲတော့လေပရမတ္ထသစ္စာကိုပဲဘုရားရဲ့လက္ခဏာပင်ချက်ကိုအတုံးပြုပြီးကျင်းပြကြတဲ့အတွက်ကျိုးကျိုးပြက်ပြက်နဲ့ဒါမဟုတ်မှဖြစ်တာပါပေါ့အဲတကယ်လို့မြတ်စွာဘုရားကတော့အရိယသစ္စာပဲဒါဟောတာဆိုတော့အရိယသစ္စာရဲ့လက္ခဏာတွေကိုသင်တာ哦ဒီအရိယသစ္စာလက္ခဏာသင်တာကတော့ဒီလဲဒီကိုကောင်းပါဗျာအဲဒီကိုကောင်းတာဖြစ်တဲ့အတွက်ဒီတိချာချာလည်းပဲမှတ်သားတိုက်ပါရဲ့အရိယသစ္စာရဲ့အရိယသစ္စာလက္ခဏာကအနိစ္စရောဒုက္ခရောအနတ္တရောအနိစ္စလည်းအရိယသစ္စာရဲ့လက္ခဏာဒုက္ခကလည်းအနတ္တအရိယသစ္စာရဲ့လက္ခဏာအနတ္တလည်းအရိယသစ္စာရဲ့လက္ခဏာလက္ခဏာဆိုတာသောဘိုင်းကပြောတဲ့အတိုင်းမှတ်စေရလက္ခဏာပြောတရားပြည့်စုံပြီးမဟုတ်ဘူးဥပမာခွေးတစ်ကောင်ခွေးတစ်ကောင်ဟာဒီခွေးရတော့ဖြင့်ရှားလို့ကြိုက်မဲ့ခွေးလားခွေးကောင်းဆိုရတော့တော့ငကားလို့အိတ်နေမဲ့ခွေးလားအဲဒီခွေးရတော့ခွေးညက်ဒီခွေးရောလဲလေခိုးသားနေမဲ့ခွေးတစ်ခုလားဒီလိုခွေးတော့ခွေးရဲ့တိတ်ဘုပ္ပတန်သားလိုပဲလက္ခဏာတော့ဖတ်တာတော့အာဒီခွေးကခွေးတစ်ခုမျိုးကြီးပါပါဒီခွေးကတော့ခွေးနှကားကြီးပါဒီခွေးကတော့ခွေးကြားရှိလောက်တယ်ဒီလိုလဲကြားလို့ခွေးမျိုးဝေးနေတာဟုတ်ကြားတာကိုမနိုင်လို့မလို့ခွေးရခွေးကြတော့ဘွားနိုင်တာဆိုတော့ခွေးရဒါပေမဲ့ခွေးမွေးပြီမလို့ဘွားကြားလို့ခွေးမျိုးမျိုးကြီးအဲ့ဒါဆိုတော့ကိုမွေးတဲ့ခွေးဟာကြာလက္ခဏာရှိမလားငကားလက္ခဏာနဲ့ရှိတယ်ကလားသုံးဖို့တခိုးလက္ခဏာနဲ့ရှိတယ်ကလားလေခွေးလိုပဲတော့ခွေးကောင်ကြီးလိုပဲပြီးတော့လက္ခဏာဖတ်ကြတာတော့အဲ့တော့လည်းလက္ခဏာဖတ်တာပါပဲမြင်းလည်းလက္ခဏာဖတ်တာပဲအဲ့ဒီလိုနွားစီလည်းပဲဒါပဲသမီးရစ်ပြီးတော့ထိတ်တာပွက်ဖြစ်တယ်ဖြစ်ပဲလို့ပါလို့ပေါ့နော်ဒါလည်းပဲအတွေ့အကြုံပေါ်မှာမြည်ပြီးတကလားနွားလက္ခဏာဖတ်အဲ့တော့နွားလက္ခဏာပတ်ပြီးဘယ်လိုနွားမျိုးသိတော့ဟာမကြဘူးလေမမွေးနဲ့ဘယ်လိုနွားမျိုးမှဟန်ကြမဲနဲ့နွားရဲ့အရောင်တွေကိုကြည့်လို့ပဲဖြစ်ဖြစ်နွားရဲ့တံတန်းတွေကိုကြည့်လို့ပဲဖြစ်ဖြစ်နွားရဲ့ဘွေတွေကိုကြည့်လို့ပဲဖြစ်ဖြစ်ဘယ်လိုနေရာနာဘွေတွေပါရင်တော့ဟန်ကြပြီဘယ်လိုနေရာဘွေမပါရင်တော့ဟာမကြဘူးလို့အဲ့လိုမျိုးလို့ဒါလက္ခဏာလက္ခဏာဆိုတာတည်ရှိနေတဲ့ဟာမဟုတ်ဘူးသူ့ကိုအပ္ပတားလေးရနေပြီးတော့သူဖြစ်လာမဲ့ဟာကိုဘာလို့ခေါ်ယူလာ ਉਹ ဒါလက္ခဏာလို့ပြောမှာပေါ့နော်ဥပမာလူရဲ့လက္ခဏာလို့ဆိုရင်လက္ခဏာလို့ဆိုရင်လက်ထဲမှာပဲရှိတာအမှန်တော့လက္ခဏာဆိုတာလက်ရဲ့အရေးအကြောင်းကိုလက္ခဏာပြောတာဟုတ်ဘူးခြေတော့ကြတော့ဘယ်လိုလဲဆိုခြေကနာတဲ့ဟုတ်ဘူးဒီခြေကနာလို့လည်းမပြောရဘူး
ဒါကြတော့ခြေတော့ခါတယ်ဆိုခြေတော့လက္ခဏာလို့ဘယ်လိုပြောလက္ခဏာဆိုတဲ့စကားလေးဒီညာချက်တော့တို့တို့မြတ်စွာဘုရားရဲ့လက္ခဏာလက္ခဏာတော်ကြီးဖြစ်တဲ့လက္ခဏာတော်ငယ်ဘယ်နှပါးနဲ့ဒါကျွန်တော်ပြောတာကြားလို့မိတာဟာလက္ခဏာဆိုလို့ဘုရားရဲ့လက်ထက်ကအရေးကြောင်းနေတယ်ပြောရမှာပေါ့ဗျာဘုရားရဲ့လက္ခဏာတော်ကြီးဖြစ်တယ်လို့လက္ခဏာတော်ငယ်ဘယ်နှပါးလို့ဆိုရတာလက်ထက်ကအရေးကြောင်းနေတဲ့နာမည်မဟုတ်ပဲနဲ့ဘာတွေဖြစ်နေတယ်တော့ရှားရဲ့လက္ခဏာဟုတ်ကဲ့နော်အဲဒီလိုပဲအသားရဲ့လက္ခဏာအရေရဲ့လက္ခဏာသွားရဲ့လက္ခဏာအစစဓာရီပြောတာဆိုတာတော့သူ့ရဲ့နောက်ဆုံးပြီတော့ဗျာသူ့ဝေးကြီးရဲ့လက္ခဏာအတိပြောဆိုတာတော့ဘယ်လိုဖြစ်ရမှာဘယ်လိုဖြစ်ရမှာဘယ်လိုနေထိုင်ဖြစ်ရမှာဓာရီကဟုတ်တော့အဲ့ဒါကြီးမှလက္ခဏာပြီပါဗျာဘာလို့နွားလက္ခဏာဘာလို့နွားလက်ကပဲဟာနွားလက်ရှင်းနေရှင်းတဲ့ကြောင်းလက်ခေါ်တာပဲအဲ့ဒီလက်ထဲမှာဘာရေးကြောင်းရှိပါလဲအဲ့တော့နွားလက္ခဏာဖတ်ရင်ဘယ်လိုလုပ်ပြောရအဲ့အရေးကြောင်းဖတ်တယ်ညာနွားလက္ခဏာဖတ်တယ်ဆိုတာနွားကိုယ်ကာယအပွေးရဘယ်လိုပေါက်တယ်ကြမ်းသလားထုသလားထောင်းသလားလဲသလားရှည်သလားတိုးသလားနောက်တစ်ခါသူ့ရဲ့ခြေတော့ကဘယ်လိုဖြစ်ခွန်နေသလားဖြောင်းနေသလားသူ့ခွာတွေကတဲ့တဲ့ကျနေသလားစောင်းစောင်းကျနေသလားအစတာပေါ့ဗျာသာကြည့်တော်လို့မြင်းလက္ခဏာလဲဒီနည်းကောင်းတယ်အဲဆိုလိုတာကတော့အရေးကြောင်းလေးဖတ်တာပေါ့လူတွေတော့ဘယ်လိုကြောင့်မှတ်မှတ်တာလားဖြစ်ပြီးလက်ထက်ကအရေးကြောင်းတယ်လက္ခဏာဆိုပြီးဖတ်မှာမသိပါဘူးဗျာတို့လေဒီလက္ခဏာဟာတော့ဖြစ်တို့ဖရားရဲ့လက္ခဏာနဲ့တော့အိုက်ပါဘူးပေါ့တို့ဖရားလက္ခဏာဖတ်တယ်ဆိုတာလက်ထက်ကအရေးကြောင်းလေးဖတ်တာမှမဟုတ်ပဲလို့တို့ဖရားရဲ့ခေါင်းကဘယ်လိုနေသလဲလက်ကဘယ်လိုနေသလဲလက်ကောင်ကတစ်ဖက်ကတိုးပြီးတစ်ဖက်ကရှေးနေသလားပေါ့အဲ့ဒါလည်းမျက်စိနှလုံးကလည်းပဲတစ်ဖက်ကကျိုးပြီးတစ်ဖက်ကတောင်းနေသလားပေါ့စัจကြည့်ပြီဘယ်လိုမျိုးကြီးလက္ခဏာပါအဲ့မျက်စိကျွေတောင်းလက်ပေါင်းတူရှိမပေါင်းလေနဲ့တဲ့ဒါကျေးခါတော့လက္ခဏာပါဗျာနော်မျက်စိကျွေနေလူတောင်းနေလူနဲ့တောင်းမပေါင်းနေတယ်လက်ပေါင်းအတူရှိရှိနေလူဆိုရင်တောင်းမပေါင်းနေအဘာတလို့လဲဟာတဲ့မျက်စိကျွေတောင်းနေတဲ့သူကကိုယ်အတဲ့မြင်မှာမဟုတ်ပဲအမှန်မြင်မှာမဟုတ်ပဲမျက်စိတောင်းနေတဲ့သူအမှန်မမြင်ကိုကသူ့ကောင်းတာလုပ်ပေမဲ့သူကကောင်းတယ်ဆိုတော့မြင်မြင်မမြင်ပါဆိုတော့ဒီလူနဲ့ပေါင်းရတဲ့ဒုက္ခများစရာရှိတယ်ဆိုမျက်စိတွေတောင်းမပေါင်းနိုင်နဲ့လေ။အလမောင်းတို့ရှိလို့မပေါင်းနိုင်နဲ့လို့ဒီလိုမျိုးလိုပြောတယ်။အဲတော့အင်းသားချိုးတဲ့နေပြီဆိုရင်ချိုးတဲ့ရဲ့လူသွားစိတ်လည်းတူတတ်တယ်ကြ။အဲဒီကမှီးတာခုမှတော့အဲဒီလိုနဲ့မပေါင်းနိုင်နဲ့လို့ဆိုတော့ဒါလက္ခဏာဆိုတာဟာမတရားဆိုတာ။ဒါတို့တို့သိတာကိုပြောတဲ့တော့ပါ။အခုလည်းပဲဒုက္ခလက္ခဏာတို့အနိစ္စလက္ခဏာတို့အနတ္တလက္ခဏာတို့ဆိုတာတကယ်တော့ဒါမှတ်တယ်။ဘာမှမလုပ်ဘူး။အဲ့ဒီမှတ်တရားရဲ့လက္ခဏာရှင်ကဘာတူလဲ။အနိစ္စလက္ခဏာရဲ့လက္ခဏာရှင်ကဘာတူလဲ။ဒုက္ခလက္ခဏာရဲ့လက္ခဏာရှင်ကဘာတူလဲ။အနတ္တလက္ခဏာရဲ့လက္ခဏာရှင်ကဘာတူလဲဆို။အဲ့ဒီလက္ခဏာရှင်ပြောက်။အဲ့ဒီလက္ခဏာရှင်ပြောက်နေကြတဲ့အခါကျတော့ဟောကျွလို့တပည်အရိယတစ္ဆာရဲ့အနိစ္စဒုက္ခတတ္တလက္ခဏာရှင်းဘူးလို့ဆိုတော့အဲလက္ခဏာရှင်းပြောက်နေကြတယ်ဆိုတော့လူကြီးပဲလက္ခဏာဖတ်ရဘလို့လို့လူကြီးဆိုတော့သမုဒိတစ္ဆာပါတော့အဲဒီလူကြီးရဲ့အစိတ်ပိုင်းဖြစ်တဲ့ဓာတ်ပရမတ်တွေဘယ်လက္ခဏာဖတ်ရဘလို့လို့သူလည်းသိတာကလူရဲ့လူရဲ့အစိတ်ပိုင်းဖြစ်တဲ့ဓာတ်ပရမတ်ရဲ့လို့မျိုးသိကြအဲဒီလိုမျိုးသိနေကြတော့လူလက္ခဏာဖတ်ရတာသောမောလူရဲ့အစိတ်ပိုင်းဖြစ်တဲ့ဓာတ်သဘာဝတွေကိုလက္ခဏာပါအဲ့ဒီနှစ်ခုဖြစ်တာတကယ်တော့အနိစ္စလက္ခဏာရဲ့လက္ခဏာချင်းကလူလည်းမဟုတ်အနိစ္စလက္ခဏာချင်းရဲ့လက္ခဏာကအဲ့ဒီလူဖြစ်အောင်သိထားထားတဲ့ဓာတ်သဘာဝလေးတွေဖြစ်တဲ့သူ့ကိုဆဲနေတယ်မဟုတ်ဘူးဒီလိုကိုယ်ထဲမှာဥပမာဒီကြောင်းထောက်တယ်ဆိုရင်ဒီကြောင်းဖြစ်ဖို့ရန်အတွက်အဲတစ်သားတွေတို့အုတ်ဖဲတွေတို့ဟာအစိတ်ပိုင်းပေါ့နော်အဲ့ဒီလိုပဲဘုရားတဆူတယ်မယ်ဆိုဘုရားတဆူတယ်လို့ရတဲ့အုတ်ခဲတွေတို့သဲတွေတို့ထုံးတွေတို့ဗိလမြေတွေတို့ပေါ့တကယ်တော့ဘုရားကိုဖျက်လိုက်ရင်ထုံးတို့သဲတို့အုတ်ခဲတို့ရမှာဖြစ်တယ်မယ်ထုံးသဲအုတ်ခဲကလည်းဒါဘုရားထုံးသဲအုတ်ခဲပဲအဲ့တော့ဘုရားကိုလက္ခဏာမတင်တဲ့လို့အဲ့ဒီဘုရားရဲ့အသိပိုင်းဖြစ်တဲ့ထုံးသဲအုတ်ခဲရဲ့လက္ခဏာမတင်တဲ့ဘူးဒါအရိယသစ္စာလက္ခဏာရဲ့လက္ခဏာချင်းမဟုတ်ဘူးလို့ဆိုတာလူများတော့သွားလက္ခဏာမတင်လိုက်ဓာတ်သမုဒိတ္တရဲ့လက္ခဏာဖြစ်ပါလိမ့်မယ်။လူစိတ်ပိုင်းဖြစ်တဲ့ဓာတ်သဘာဝကိုလည်းပဲသွားပြီးတော့လက္ခဏာမြင်လိုက်တယ်။အဲ့ဒါမြင်လိုက်လို့ရှိရင်ပရမတ်ရဲ့လက္ခဏာဖြစ်ပါလိမ့်မယ်။အဲ့ဒီလက္ခဏာတွေရဲ့လက္ခဏာရှင်ကပရမတ်မဟုတ်ဘူး။အဲ့ဒီလက္ခဏာတွေရဲ့လက္ခဏာရှင်ကသမုဒိလည်းမဟုတ်ဘူး။လူကသမုဒိ။အဲ့
ဲ့ဒီလူရဲ့အစိတ်ပိုင်းဖြစ်တဲ့အမှုန်ပွားလေးတွေတတ်တဘာဝတွေကပရမတ်ပစ္စည်းအဲ့ဒီပရမတ်ပစ္စည်းကလက္ခဏာရှင်မဟုတ်ဘူးအဲ့ဒီသမှုတိပစ္စည်းကလည်းပဲလက္ခဏာရှင်မဟုတ်ဘူးအဲ့ဒါမှဆက်တယ်ပဲဟာတဲ့လူလည်းပဲမတရားဘူးတဲ့လူရဲ့အစိတ်ပိုင်းလည်းလက္ခဏာမတရားဘူးတဲ့လို့ဆိုတော့လူစိတ်ပိုင်းရဲ့လက္ခဏာဖတ်ရင်မြတ်စွာဘုရားရဲ့လက္ခဏာနဲ့လွဲလိုက်လူရဲ့လက္ခဏာဖတ်ရင်လည်းမြတ်စွာဘုရားရဲ့လက္ခဏာနဲ့လွဲလိုက်မယ်လို့သူပြောမြတ်စွာဘုရားကအရိယသစ္စာရဲ့လက္ခဏာကိုပြောအရိယသစ္စာထိုက်တဲ့အရာတွေကဘယ်ဟာတွေလို့ဆိုတာသိဘူးဗျာကြားပါတယ်ဒုက္ခအရိယသစ္စာနဲ့သမုဒိယအရိယသစ္စာနဲ့นิโรธอริยทิฏฐาเมฆอริยทิฏฐาเนี่ยอริยทิฏฐา4เจ็ดติมาดุขขะตมุติยานิโรธเมฆด้วยอริยทิฏฐา4เจ็ดไอ้4เจ็ดเนี่ยล่ะดุขขะเนี่ยติดุขขะคือว่าเบลอหาแล้วไม่ติตมุติยาคือว่าแล้วเบลอหาแล้วไม่ตินิโรธคือเนี่ยนิพพานคือว่าจะเราเว้ยออกปูไปแล้วติอริยทิฏฐาเลย4เจ็ดเป็นพระขอล่ะအဲ့ဒီဟောတဲ့၄ချက်တည်းကအစအရိယသစ္စာဖြစ်တယ်ဒုက္ခအရိယသစ္စာမသိဘူးသမုဒိယအရိယသစ္စာလို့ဆိုတဲ့ဒုတိယအရိယသစ္စာမသိဘူးနိရောဓအရိယသစ္စာဆိုတဲ့တတိယအရိယသစ္စာလည်းမသိဘူးမဂ္ဂအရိယသစ္စာလို့ဆိုတဲ့သတ္တုခအရိယသစ္စာလည်းမသိဘူးအဲ့ဒီတော့ပြောမစရင်သူတို့သိတာကလူလို့ဆိုတဲ့သမုဒိသစ္စာသိတယ်လူရဲ့အစိတ်အပိုင်းဖြစ်တဲ့ဓာတ်ဘာဝလို့ဆိုတဲ့ပရမတ္ထသစ္စာသိတယ်ဒါပဲတိကျလူနဲ့လူစိတ်ပိုင်းလူကသမုဒိတ္တာလူစိတ်ပိုင်းဖြစ်တဲ့အတွင်းကဓာတ်တွေတဘာဝကြီးတာပရမတ္ထတ္တာအဲ့ဒါတိအရိယတ္တာကြတော့ဒုက္ခဆိုပြီးဦးရဒုက္ခကလူစိတ်ပိုင်းလည်းမဟုတ်ဘူးဒုက္ခကလူလည်းမဟုတ်လူလည်းမဟုတ်ဘူးလူစိတ်ပိုင်းလည်းမဟုတ်ဘူးလို့ဆိုတဲ့အခါကြတော့အရိယတ္တာဒုက္ခအရိယတ္တာမတိကြတော့အဲ့ဒုက္ခအရိယတ္တာကိုမတိတော့လက္ခဏာကဒုက္ခအရိယသစ္စာတင်ရဒုက္ခအရိယသစ္စာတင်တဲ့အခါမှာဒုက္ခအရိယသစ္စာဆိုတာကိုကိုအရမကောက်နိုင်တော့အဲဒုက္ခအရိယသစ္စာရဲ့လက္ခဏာဖြစ်တဲ့အနိစ္စလက္ခဏာမတင်နိုင်ပါဘူးဗျဒုက္ခလက္ခဏာလည်းမတင်နိုင်ဘူးမတင်တော့ဘူးနတ္တလက္ခဏာလည်းမတင်တော့ဘူးမတင်လို့တင်တဲ့အခါကျဘာသွားတင်လို့ဆိုရင်လူသွားတင်တဲ့လူကတင်တယ်ဒါကတော့သမုဒိသစ္စာသွားတင်တာပေါ့ဒီထဲမှာတော်တော်ကြီးတက်ပါတယ်ပြပါတယ်လို့ဆိုရဲပြကြတော့လူ့အစိတ်ပိုင်းကိုသွားတင်တယ်ပရမတ်တွေကိုသွားတင်တာပေါ့နော်ပရမတ်တွေသွားတင်တဲ့အခါကျတော့ဒါကတော့မြတ်စွာဘုရားရဲ့အရိယသစ္စာရဲ့လက္ခဏာဟုတ်ဘူးလို့သူပြောအောင်ပေါ့ဒါကြတော့ဒုက္ခအရိယသစ္စာရဲ့လက္ခဏာမတင်နိုင်ကြပါဘူးလို့သူပြောအောင်အဲဒုက္ခအရိယသစ္စာဆိုတာကိုကိုယ်လည်းအခုခေတ်ကျတော့ကိုယ်အနေနဲ့ကြဒုက္ခမသိဘူးအာလူတွေဟာမျက်စိပါတဲ့အတွက်သူကြီးကြွားအခြင်းတွေကိုမြင်ရတယ်ဘာမျက်စိနဲ့မြင်ရတဲ့အရာဟုတ်ဗျအရှင်းဆိုတာအဖြူအောင်ဆိုတာလည်းမျက်စိနဲ့မြင်တယ်အနီအောင်ကြာအောင်ဝါအောင်စသဖြင့်တဲ့ဟာတွေလည်းပဲမျက်စိနဲ့မြင်တယ်မျက်စိပါတဲ့ကိုမြင်ရတာပဲအဲဒါပေမဲ့လို့အရာတစ်မျိုးရှိတယ်အဲ့ဒီအရာကမျက်စိပါရင်မမြင်ဘူးလေအရာတော့အရာမဲ့တော့အဲ့ဒီအရာအရှင်းကြည့်ပြီနဲ့မျက်စိနဲ့မမြင်ဘူးလေအဲ့ဒီအရာကဘာအောင်လဲလို့ဆိုတဲ့အခါကျအနီအောင်ရောတို့ကလည်းဒီရောင်နေနဲ့လည်းနည်းနည်းဝေးပါလေကြဘောလည်းသိပ္ပံပညာနဲ့ကမကြီးတာဆိုတော့နည်းနည်းဝေးတဲ့တဘောပေါ့နော်ဒါဥပမာအဖြစ်နဲ့ပြောရတာတော့နည်းနည်းပြတ်ပါလေအဒီအောက်ရောင်လို့ဆိုတာဘယ်လိုအရောင်လဲလို့ဆိုတော့ညို့တို့အသေးသေးမှာတို့အယိုးသေးမှာတို့အဆုပ်သေးမှာတို့ဆိုတဲ့ဟာကိုညို့တို့ကြည့်ခြင်းလို့ရှိရင်ရိုက်ရတဲ့တန်းမှာရိုက်တဲ့ရောင်ကြီးပေါ့ဓမ္မရဲ့တဲ့ရောင်ကြညို့တို့အယိုးကိုရိုးရိုးပြပလာနေရိုက်လို့တော့ဘယ်ပေါ်မှာတော့ပေါ့အသားဖုံးနေတာအေးရဖုံးနေတာဆိုတော့အဲ့ဒီခုနကဣစ္ဆရေလို့ဆိုတဲ့ဒီအနီအောက်ရောင်ပေါ့ဗျာနော်အဲ့ဒီအနီအောက်ရောင်နဲ့ထိုးလိုက်လို့ရှင်တာတော့အဲ့ဒီအရေကိုလည်းဖောက်ပါမယ်အဲ့ဒီအသားကိုလည်းဖောက်ပါမယ်တကယ်လို့များအယိုးကအက်နေမယ်ကွဲနေမယ်ဆိုရင်အဲ့ဒီအယိုးရဲ့အက်နေတာကွဲနေတာကညီရတယ်မယုံတော့မယုံချင်းစရာကြီးပေါ့နော်ကျွတ်တို့မျက်စိကအသားကိုဖောက်ပြီးမြင်မှမြင်နိုင်တာမဟုတ်ပဲအရေဖောက်ပြီးတော့မြင်နိုင်ဘူးဒီဘာနေပြီးတော့အဝတ်ကလေးတစ်ထည်လောက်ကတ်ထားမယ်ဆိုတော့အဝတ်ဖောက်ပြီးတော့မမြင်နိုင်ဘူးအဲအဲ့ဒီအိတ်ကလေးလို့ဆိုတဲ့ဒီအဒီအောက်ရောက်လာတော့အဝတ်ကလေးပါပါဖောက်တာလေဒီအဝတ်ကိုဖောက်ပါအဲကျွတ်တို့အရေအဖောက်တာလေအရေကိုဖောက်ပါအသားဖောက်နေလည်းပဲအသားဖောက်တာပဲ
พออายุมาบาขึ้นนี่แหละลูกสัวเค้าก็เลยจำมานี่ญินปูนี่จะมาเว้ยมาเด้อ๋ออายุมีอะไรเนี่ยจ้ะถ้าท่องอยู่แล้วเนาะแต่แม้ลูกเนี่ยตารู้อายุรู้หลอกตาเนี่ยดีอย่างว่าท่องได้น่ะล่ะสมหู้เลยจ้ะตันโดนี้นี่แหละตัวท่องอยู่กินได้เด้อจ้ะค่ะဥပမာ၄ပြန်ကြီးတော့လို့ဆိုရတယ်တန်တုံးကြီးလောက်ထား၄ပြန်ကိုလုံးကြီးတစ်ခုလုံးကိုကောက်ထဲကနေကျလာပြီးတော့သင်္ကေတမြေပြင်ကိုကြည့်ရတာလို့ဆိုတော့ဒီကြီးတော့ကအတော်ခိုင်ဖို့လိုပါပေါ့နော်ဒီကြီးတော့ကလည်းပဲအတော်ခိုင်ဖို့လိုတာတွေလည်းမကပဲနဲ့ကောင်းပြန်ကောင်းသေးရလားအစတော့ကလောက်ထားတဲ့အတိုင်းကောင်းပြန်ကောင်းသေးရလားလို့ဆိုတာလည်းပဲထပ်ထပ်ပြီးကြည့်ရတယ်ဒီကြီးတော့ကလည်းအဲ့ပြီးတာတည်းဒါကြောင့်မလို့အဲ့ဒီကြီးတော့ရိုးကြီးကိုဖြုတ်ဖြုတ်ပြီးတော့တတ်မှတ်ရရတာအကျိုးတော်လေးများပြတဲ့လူတွေပြန်နေလို့ကြားရတယ်။ဒေဝံကြောက်ကြည့်ဦးတခါကြုတ်ကြုတ်ပြီးတမ်းမှတ်ရတယ်။တန်တုံးကြီးတမ်းမှတ်ရိုက်တာနော်။တမ်းမှတ်ရတဲ့ဆိုတာဒီခုနကပြောခဲ့တဲ့အနီးအောက်ရောက်ကြည့်မယ်။ဒီယုံကြီးကိုဘလို့မျက်စိပါပါ။မျက်စိပါတာပြနေတော့မမြင်အောင်။အဲဒီလိုပဲကျွတ်တို့လည်းပဲလူဟာရှိတာတွေကိုသိပါရဲ့ကွာလို့ဆိုတာမျိုးဖုံးတော့ပါတာဖြစ်တဲ့အတွက်သိတာပေါ့။အကောင်ကြီးသိပါရဲ့ဘာအကောင်ကြီးညာအကောင်ကြီးဒီအကောင်ကြီးရဲ့ဖွဲ့စည်းထားတဲ့ဓာတ်သဘာဝတွေလည်းပဲသိတဲ့သေးတပါဆိုလည်းသိပါရဲ့သိလို့လေဒုက္ခလို့ဆိုတဲ့အရိယသစ္စာအကြည့်ကြတော့ဟုတ်မသိဘူးညာအဲဒုက္ခသစ္စာကိုမသိဘူးသူတို့မြတ်စွာဘုရားသာမပေါ်လို့မြတ်စွာဘုရားသာဒုက္ခသစ္စာကိုမပေါ်ခဲ့ရင်လုံးဝဒုက္ခသစ္စာကမ်းပါမယ်အခုလည်းကမ်းနေကြတော့ပဲဒုက္ခသစ္စာမမြင်ဘူးအဲဒုက္ခသစ္စာမမြင်ရတော့လက္ခဏာအနိစ္စလက္ခဏာကဒုက္ခသစ္စာရဲ့လက္ခဏာဒုက္ခသစ္စာကလည်းဒုက္ခသစ္စာရဲ့လက္ခဏာအနတ္တလက္ခဏာကလည်းပဲဒုက္ခသစ္စာရဲ့လက္ခဏာအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေကဒုက္ခသစ္စာရဲ့လက္ခဏာအဲဒုက္ခသစ္စာများတောင်မသိနေမှတော့လက္ခဏာရဲ့လက္ခဏာရှင်ကိုမသိနေမှတော့ဒီလက္ခဏာကြောင့်တော့ဘယ်သွားကြည့်လို့ရပါ့မလဲလက္ခဏာလက္ခဏာရှင်မရှိဘဲနဲ့တော့လက္ခဏာမပေါ်ဘူးလေအဲ့ဒီတော့လက္ခဏာကျင်မှမသိတာဆိုတော့လက္ခဏာကျမှတော့သိတော့အဲ့လိုဖြစ်ပါလေကြာအဲ့လိုဖြစ်တဲ့အတွက်ဒီအနိစ္စလက္ခဏာအရိယသစ္စာရဲ့အနိစ္စလက္ခဏာအရိယသစ္စာရဲ့ဒုက္ခလက္ခဏာအရိယသစ္စာရဲ့အနတ္တလက္ခဏာသိဖို့ရမှာတော့အဲ့ဒီလက္ခဏာကျင်ဖြစ်တဲ့ဒုက္ခအရိယသစ္စာကိုသူတို့သိကြဖို့လိုတယ်ဆိုတော့အဲ့ဒုက္ခအရိယသစ္စာကြတော့မသိဘူးကြာသူတို့ဘုရားဘာသာတွေသုံးသုံးကြွယ်အောင်ကိုမသိတော့အဲ့တော့ဘာကိုဒုက္ခအရိယတစ္ဆာလို့လို့တော့ဆိုတဲ့အခါကျတော့ဒီလူတော့သမုဒိတစ္ဆာကြီးဖြစ်တဲ့အတွက်ဒါဒုက္ခအရိယတစ္ဆာမဟုတ်ဘူးလို့ထဲတဲ့အဲ့ဒီလူရဲ့အစိတ်ပိုင်းဖြစ်တဲ့ဓာတ်တဘာဝတွေဖြစ်တဲ့ယုတ်ဓာတ်တွေနဲ့နန္ဒတ်တွေကြတော့အဲ့ဒါဘောကအနိစ္စလက္ခဏာရဲ့လက္ခဏာချင်းဖြစ်တဲ့ဟာတူတော့ဒီယုံနံကိုဒုက္ခအရိယတစ္ဆာလို့ယူတော့တာအပြည့်ယူကြည့်မှားကြတော့တာလို့ပြောရမှာပေါ့နော်အဲ့ဒီလိုယူကြည့်မှားကြတော့တာဒါကြောင့်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာအားတော့ဖြင့်အဲဒီယူမီမှားထားတဲ့ယုံ nant ရဲ့လက္ခဏာမဟုတ်ပါဘူးလို့ပြောရအောင်ပါနော်ဒါလို့ဆိုရင်ဒုက္ခအရိယတစ္ဆာကယုံ nant မဟုတ်ရင်ဘာမို့လဲလို့ဖြေအဲ့ဒါနည်းနည်းခက်သွားပြီသိဖို့တော့နည်းနည်းလုံမှန်းရပြီနည်းနည်းခက်သွားပြီဆိုတာဘာလဲဆိုတော့ဒုက္ခဒီခုနယုံ nant ဆိုတာကအစိတ်လူ့လူကာယကိုခွဲခြားသိချလိုက်လို့ပြထွက်လာတဲ့အစိတ်ပိုင်းအဲလူဆိုတာတော့အဲ့ဒီအစိတ်ပိုင်းတွေနဲ့ပေါင်းထားတဲ့အစုပေါ့အစုလို့လည်းပဲအစုသစ္စာလို့ပြောရမှာပေါ့အစုသစ္စာကတော့သမုဒိသစ္စာပေါ့အဲခုနကအဲ့ဒီအစုတွေကိုခွဲခြားလိုက်လို့ဖြစ်ထွန်းလာတဲ့အစိတ်ပိုင်းတွေကလည်းပဲတကယ်ရှိတာဖြစ်တဲ့အတွက်သူ့ရဲ့သစ္စာလို့ပြောရှိတာကိုသစ္စာလို့ပြောရတော့ဒီအစိတ်ပိုင်းတွေကလည်းတကယ်ရှိတာဖြစ်တဲ့အတွက်ဒါစိတ်သစ္စာပရမတ်သစ္စာပေါ့တော့ပရမတ်သစ္စာကအစိတ်သစ္စာသမုဒိသစ္စာကအစုသစ္စာဒါပြောရအောင်။အရိယသစ္စာကတော့ဘာသစ္စာတော့မဟုတ်ပေတော့။အမှုသစ္စာလို့ဒါပြောရအောင်။အရိယသစ္စာကအမှုသစ္စာ။အမှုသစ္စာကြတော့တဲကျုပ်တို့ကဂေယုမထား။တကယ်တော့စကားလုံးတွေကလည်းသိကြသွားပြီဖြစ်တဲ့အတွက်ဒီစကားလုံးတွေကိုအပြည့်အဝနဲ့တိတ်ပဲမြင်ကြတော့တယ်ပြောရအောင်။သစ္စာဆိုတာအရှိလို့ပြောရအောင်ပဲ။သမုဒိသစ္စာဆိုတာသမုဒိလို့အရှိ။ပရမတ္တိသာဆိုတာအစိတ်အပိုင်းလို့အရှိ။အဲသမုဒိသစ္စာကတော့အစုအဝေးလို့အရှိ။အရှိလို့သစ္စာပဲ။အရိယသစ္စာကြတော့အစုအဝေးလို့ရှိလည်းမဟုတ်ဘူး။အစိတ်အပိုင်းလို့ရှိလည်းမဟုတ်ဘူး။ဘာကြည့်တော့ဆိုတော့အမှုအပိုင်းထင်တာရှိ
အာဘယ်နည်းကြောင့်အရိယတစ္ဆာကိုအမှုရှိပြောရတာတော့လို့ပြောရင်အသိရှိကလူရိုးသားအောင်မလုပ်နိုင်လူမရိုးသားအောင်လည်းမလုပ်နိုင်အသိရှိအသုရှိကလည်းပဲလူရိုးသားအောင်လည်းမလုပ်နိုင်မရိုးသားအောင်လည်းမလုပ်နိုင်အသုရှိကအသုရှိအသိရှိကလည်းအသိရှိပဲရိုးသားအောင်လည်းမလုပ်နိုင်အဲအမှုကတော့အဲ့ဒီအမှုကတော့မရိုးသားအောင်လည်းလူလုံးတယ်ရိုးသားအောင်လည်းလူလုံးတယ်အဲ့ဒါလေးသိသိကျကျပြောကြတာလေးသိကြပါဗျာကိုယ့်ရဲ့ကိုယ်နဲ့ပြုမှုတဲ့အမှုလားနှုတ်နဲ့ပြောဆိုတဲ့အမှုလားအဲမျက်နှာနဲ့မြင်တာကိုယ်လက်ဟန်ပံလို့ဆိုတဲ့စိတ်နဲ့ထားတဲ့အမှုလားဒီအမှုတွေကတော့မဟန်မဟန်တယ်လို့မရိုးသားဘူးဗျာအရင်ဟန်တယ်လို့ရိုးသားမှာဗျာဒါကြောင့်ရိုးသားမှုမရိုးသားမှုဖြစ်နေတာကအမှုပဲဘယ်လိုပြောရမလဲနော်အစိတ်ကဘယ်လောက်ရှိနေနေမရှိနေနေဒါရှိချင်းကြောင့်မရိုးသားဘူးလို့လည်းပြောလို့မရဘူးဥပမာဒီချို့မှာလက်၆ချောင်းပါသူများတွေကတော့အများကြီးလက်၅ချောင်းပဲပါလက်၆ချောင်းပါတဲ့အတွက်သူ့မရိုးသားဘူးလို့လည်းပြောလို့မရလက်၅ချောင်းပဲပါတဲ့အတွက်သူ့ရိုးသားတယ်လည်းပြောလို့မရဘူးဒါအစုတွေရဲ့ဒီရှိမှုမရှိမှုကလူမှာရိုးသားတယ်မရိုးသားတယ်ကိုပြောနိုင်ဘူးပြောတချို့ကြတော့သွားတွေမှာအံပွားဆိုပြီးတော့ပါတယ်လို့ဆိုပြတာအံပွားဆိုတာသူများတွေရှိရမယ့်အတဲ့ပိုးကြည့်တာကိုအံပွားလို့ခေါ်တယ်လို့သင်တာပါပဲဒါဆိုတော့သူများတွေထူးရဲ့သူပေါ့ဗျာအဲ့ဒီအံကထူးနေလို့ဓမ္မတိသစ္စာထူးနေလို့ရိုးသားတယ်လည်းပြောလို့မရဘူးမရိုးသားဘူးလည်းပြောလို့မရဘူးတုံပြီးတယ်ဆိုတော့ပြောတာကြားဦးရတာအဝါပါတဲ့မိမပြန်ဘလောက်ရိုက်ရိုက်တရားကြောက်ကြရတာလေအတူခံနေနေတဲ့ဟုတ်မှာတော့ဟုတ်ပေါ့သူပါလေအဆိုးလိုတာတော့ရိုးသားမှုမရိုးသားမှုတော့ဒီအဝါကတတ်နေသူလို့သူပြောရမှာပေါ့တော့အဲဒီချို့ကြတော့အဲ့လိုပဲတခါလေဟိုတူးကြတာလေးတွေပေါ့ဗျာလက်ရွက်ရဲ့ရှင်းသားမှာဟိုနာဒီလေးရတခါလေပိုးဟိုနာဒီလေးပါနေတာတွေ့ရတာလူတော်ကလည်းတွေ့ရနာဒီပါလို့လည်းသူ့ရိုးသားတာလည်းမဟုတ်ပါဘူးမရိုးသားတာလည်းမဟုတ်ဘူးဆိုလိုတာတော့သမုဒိသစ္စာကလူရိုးသားအောင်လည်းမလုံးနိုင်လူမရိုးသားအောင်လည်းမလုံးနိုင်သူကြောက်ကြဲကြောက်ကြလို့ဆက်တောင်းပါနေပေါ့ဗျာဘယ်လိုတွေ့ဘူးလဲဗျာကြောက်ကြရလည်းပဲအပဲ၅ချောင်းညီမဟုတ်ပဲနဲ့ခြေချောင်းလေးတွေက၆ချောင်းညီပါတယ်ဗျာနှစ်ဖက်လုံးပါတာဗျာပုံကြီးကလေးတစ်ပါးကတွေ့ဘူးလေကြောက်ချောင်းလေးဘာမှမတွေ့ပါဘူးသူ့မှာရိုးသားကလည်းပုံမဖြစ်ပါဘူးပုံမဖြစ်လို့မလို့မရိုးသားကလည်းသူ့မှာပုံမဖြစ်ပါဘူးအဲ့ဒါလိုပါပဲတချို့လက်ပါတယ်ဒါကြောင့်ဒါကလည်းမျက်စိမပါဘဲနဲ့မွေးလာတယ်ဒါကြောင့်လက်မပါဘဲနဲ့မွေးလာတယ်ကြောင်မပါဘဲနဲ့မွေးလာတယ်အဆုံးပလုံးပါပဲဒါတမှုတိသစ္စာပုံတရားနဲ့အဲ့ဒီဓာရီပါခြင်းမပါခြင်းကလူရိုးသားမှုလည်းမဖြစ်သေးနိုင်တဲ့အတွက်အရိယသစ္စာမဟုတ်ဘူးအဲအရိယသစ္စာမဟုတ်တယ်လို့အဲ့ဒီအစိမ့်ပိုင်းဖြစ်တဲ့တတ္တဘာဝဖြစ်တဲ့ပရမတ်တွေအဲ့ဒီပရမတ်တွေဖြစ်ခြင်းမဖြစ်ခြင်းကလည်းပဲအဲ့ဒါလည်းပဲအရိယသစ္စာဖြစ်အရိယမဖြစ်သေးနိုင်ဘူးရိုးသားမှုမဖြစ်သေးနိုင်ဘူးရိုးသားမှုကိုမဖြစ်တည်နိုင်တာဖြစ်တဲ့အတွက်အရိယတိတာဟုတ်ဘူးလို့သူပြောလို့တာပါအဲ့တော့အစိမ့်တွေဟာလူရဲ့ရိုးသားမှုကိုမဖြစ်စေနိုင်ပါဘူးရိုးသားမှုကိုမပေါ်ပြနိုင်ပါဘူးအစုတွေကလည်းဘယ်လိုထူးခြားတဲ့အစုဖြစ်လဲဘယ်လိုမထူးခြားတဲ့အစုဖြစ်ဖြစ်ရိုးသားမှုကိုမပေါ်ပြနိုင်ပါဘူးသူကနေပြီးလိန်ရဲ့ဘာရှိတဲ့လူဖြစ်ဖြစ်အဲ့ဒီလိန်တဲ့အမှုဟာလူကိုပြက်စီးနေတာမကောင်းဖို့နေတာဖြစ်တဲ့အတွက်သူမရိုးသားတာပါပဲလိန်တဲ့လူကမရိုးသားတဲ့လူပဲအဲ့ဒီလိုသူများပြည်ကြီးခိုးပြီဆိုရင်ခိုးတဲ့သူဟာမရိုးသားတဲ့သူပဲသူများတဲ့တတ်ပြီးဖြတ်ပြီလို့ဆိုရင်တတ်တဲ့ဖြတ်တဲ့သူဟာဒါမရိုးသားသူပဲဒါလို့ဆိုရင်အစိတ်ကရိုးသားမှုမရိုးသားမှုကိုမဖြစ်စေနိုင်ဘူးဟာအစုကလည်းရိုးသားမှုမရိုးသားမှုကိုမဖြစ်စေနိုင်ဘူးဟာရိုးသားမှုမရိုးသားမှုဖြစ်စေနိုင်တာကတော့အမှုပဲဒါလေးသဘောပေါက်ကြပါဗျာအမှုပဲလို့အမှုကများမဟန်းနေရင်တော့အဲ့ဒါမရိုးသားဘူးအမှုကနေဟန်းနေပြီဆိုတော့ရိုးသားပြီအမှုတွေကဘယ်သူတွေတော့လို့ဆိုတဲ့အခါကျကိုယ်နဲ့ပြုမှုရဲ့အမှုနှုတ်နဲ့ပြောဆိုတဲ့အမှုစိတ်နဲ့ထားတဲ့မျက်နှာနဲ့မျက်နှာထားကိုယ်လက်ဟန်ပါပြောမလို့လူတွေတရားကျင့်တယ်ဆိုဒိဋ္ဌိနဲ့တရားကျင့်လို့ပဲနော်နိုင်တဲ့လူကနိုင်တာပဲခွေးနှကောင်ကြိုက်ကြရင်ဘာဖြစ်လို့လဲနိုင်တဲ့ခွေးကနိုင်တာပဲတရားတဲ့ခွေးကနိုင်တာမဟုတ်ဘူးနော်သောတကောင်ကျွဲနဲ့ကောင်ဖိကြခတ်ကြပြီဆိုရဲနိုင်တဲ့ကျွဲသွားနိုင်တာပဲနော်တရားတဲ့ကျွဲသွားနိုင်တာမဟုတ်ဘူးတို့တို့လူတွေရောလို့မေးတော့လေဒီပါရေးအားကလေးဖြစ်ဖြစ်ဟ
ဩဒါအာနာအင်အားကလေးပဲဖြစ်ဖြစ်ပညာရေးအင်အားပဲဖြစ်ဖြစ်တာတဲ့အာတာရိပါနေတာပဲတရားရိပါနေတာမဟုတ်ဘူးဟုတ်ကဲ့နော်တရားမှမကောင်းဘူးပဲကျုပ်တို့လွန်မိုးနေတာအာလွန်မိုးနေတာဟုတ်ဟုတ်နော်ဒါကြောင့်မို့လို့ကျုပ်တို့ကအဲ့ဒီတရားကိုဟုတ်ကဲ့နော်တရားမလွန်မိုးပဲနဲ့အာလွန်မိုးနေတာအကောင်းနေဖို့အာလွန်မိုးနေတာအဲ့တော့အကောင်းအသိစိတ်ဓာတ်ကိုကျုပ်တို့ကလွန်ပြီးသွားပြီဖြစ်တော့တရားလွန်မိုးတော့မဟုတ်လားဗျာအဲအဲ့ဒီလိုမျိုးလို့တရားလွန်မိုးကြပါလူတွေပြန်နေပြီးတော့လွတ်မြောက်တယ်လို့ဆိုတဲ့သိင်းပြာပူသိင်းပြာမူသိင်းပြာချင်းရဲ့ပြာဝမ်းနေပြာကြီးကြီးပုံကြောင့်ဖြစ်ပါလေဗျာအဲအခုပြောခဲ့တဲ့စကားကလေးကတော့ဖြင့်အဲ့ဒီငိမ့်ရာကြီးကိုအတားနေပြီးတော့အဲ့ဒီငိမ့်ရာကြီးကိုလှမ်းနိုင်တဲ့အဖြစ်ကြီးကြီးဒီတိုင်းကနေခုံပြီးဒီကုန်းလေးကြီးကိုပြောလိုက်တာဟာကြားရကိုယ်တယ်နေတော့ဖြင့်တို့လုံးဆောင်ပြာနေပဲလို့ဆိုတာမျိုးသိပြီးလုံးဆောင်နေတဲ့အဖြစ်ရောက်ကြဖို့ရံပဲဒါဒီတရားလေးကပြောပြလိုက်တာပါဒါကလေးလည်းဝန်တာတဲ့အိမ်မှာဖြစ်နေဝန်တာနိုင်ကြတယ်ဆိုရင်၃ချိန်လောက်ဓာတ်ပြီးတော့ဒီလိုထုတ်ကြအောင်